ရှင်ရဟုလာကိုမြတ်စွာဘုရားဆွေးဆုံးမှနေတဲ့အပိုင်းပဲမနောကံပိုင်းတော့ရောက်သွားတယ်နော်ဒီတော့ရှင်သာရဟုလာသင်ဒီအကိမနောကံတစ်ခုကိုကြံစည်စိတ်ကူးခြင်းနဲ့ဆိုရင်ပေါ့ရှင်ញမှာဆိုပြီးမြတ်စွာဘုရားကတိုက်တွန်းထားတယ်နော်ငါဒီမနောကံတစ်ခုကိုတော့ပြုခြင်းပြီးငါကြံစည်စိတ်ကူးမဲ့ဒီမနောကံဒီမိမိဆင်းရဲဖို့ရန်အတွက်ဖြစ်လေသလားသူတို့ဘာဆင်းရဲဖို့ရန်အတွက်ဖြစ်လေသလားမိမိသူတို့ဘာနှုတ်သားလုံးဆင်းရဲဖို့ရန်အတွက်ကောဖြစ်လေသလားဆိုပြီးတော့ဒီလိုစဉ်းစားဆင်ခြင်ပါငါပြုမဲ့ဒီမနောကံဒီငါကြံစည်စိတ်ကူးမဲ့ဒီမနောကံဒီအကုသိုလ်စင်စစ်ဖြစ်လေသလားဆင်းရဲဒုက္ခအကျိုးတရားတွေကိုတိုးပွားစေတတ်သလားဆင်းရဲဒုက္ခအကျိုးတရားကိုပေးတတ်သလားဆိုပြီးဒီလိုဆင်ခြင်ကြည့်ပါအဲဒီလိုဆင်ခြင်လိုက်တဲ့အချိန်ခါမှာအကယ်၍သင်္ချေသားကဒီလိုသိခဲ့မယ်ဆိုရင်ဘယ်လိုလဲငါပြုလို့လိုတဲ့ငါကြံစည်စိတ်ကူးလိုတဲ့ဒီမနောကံဒီမိမိဆင်းရဲဖို့ရအတွက်လည်းဖြစ်တယ်သူတို့ဘာဆင်းရဲဖို့ရအတွက်လည်းဖြစ်တယ်မိမိသူတို့ဘာနှုတ်သားလုံးဆင်းရဲဖို့ရအတွက်လည်းဖြစ်တယ်အကုသိုလ်တရားရှင်းစစ်ဧကံဖြစ်နေတဲ့ဆင်းရဲတဲ့အကျိုးတရားတွေကိုတိုးပွားစေတတ်တယ်ဆင်းရဲတဲ့အကျိုးတရားကိုပေးတတ်တယ်လို့ဒီလိုဧကံသိခဲ့မယ်ဆိုရင်သင်္ချေသားဒီထိုကဲ့သို့သောဉာဏ်စီစိတ်ကူးမှုမနောကံကိုတကယ်ရှင်းစစ်မပြုတ်တယ်မပြုတ်တတ်ပါဘူးဘုရားရှင်ဆုံးမတယ်နော်ဒီတော့မနောကံတစ်ခုကိုဉာဏ်စီတော့မယ်ဆိုရင်မဉာဏ်စီလိုတဲ့အချိန်ခါမှလည်းဆင်ញင်ရမလားမဆင်ញင်ရဘူးလားဆင်ញင်ရမယ်ဆင်ញင်လိုက်လို့အကုသိုလ်စင်စစ်ဧကံပြည့်လို့သူမိမိသူတစ်ပါးနှစ်ခုသာလုံးဆင်းရဲဖို့ရအကြောင်းတစ်ခုဖြစ်နေပြီဆိုရင်ဒီလိုဉာဏ်စီစိတ်ကူးမှုမျိုးကိုပြုတ်တယ်လားမပြုတ်တယ်ဘူးလားမပြုတ်တယ်ဘူးဒါကအခြေခံပဲနော်မိမိရဲ့ကိုယ်စိတ်ကိုကောင်းစွာထားခြင်းဆိုတဲ့အတ္တသမ္မာပဏိတိစက်နဲ့ပြည့်စုံဖို့ရအတွက်အခြေခံအကြောင်းရင်းမှာဒီဉာဏ်စီစိတ်ကူးမှုကအခြေခံပြီးတော့ဝစီကံနေဖြစ်တယ်ဒီဉာဏ်စီစိတ်ကူးမှုကိုအခြေခံပြီးတော့ကာယကံနေဖြစ်ကြတာဖြစ်ပါတယ်ကာယကံဝစီကံအစစ်ကိုမကူးမီဒီမနောကံအစစ်မှာတဲ့ကမိမိရဲ့စိတ်အစဉ်ကိုနိုင်နေထိမ့်ချုပ်နိုင်တဲ့စွမ်းအားရှိစွမ်းအားရှိခဲ့မယ်ဆိုရင်ပေါ့အစဉ်အတန်းမြင်မနေတဲ့ဘဝတစ်ခုကိုဒီကံကြီးကရောက်အောင်ပို့ဆောင်ပေးမှဖြစ်တယ်နော်ကဲနောက်တစ်ခုမနောကံတစ်ခုကိုပြုနေစေဖြစ်ပြီးဉာဏ်စီစိတ်ကူးနေစေဖြစ်ပြီးအဲဒီလိုဉာဏ်စီစိတ်ကူးနေစေမှလည်းမြတ်စွာဘုရားကဆင်ញင်ဖို့ရအတွက်တိုက်တွန်းတယ်ဘယ်လိုဆင်ញင်ရမလဲငါဒီဉာဏ်စီစိတ်ကူးမှုမနောကံတစ်ခုကိုတော့ပြုနေပြီဖြစ်တယ်ငါပြုနေတဲ့ဒီဉာဏ်စီစိတ်ကူးမှုမနောကံဒီမိမိဆင်းရဲဖို့ရအတွက်ဖြစ်လေသလားသူတို့ဘာဆင်းရဲဖို့ရအတွက်ဖြစ်လေသလားမိမိသူတို့ဘာနှစ်ဦးသားလုံးဆင်းရဲဖို့ရအတွက်ကိုဖြစ်မြန်နေလေသလားငါကြံစီစိတ်ကူးနေတဲ့ဒီမနောကံသည်အကုသိုလ်တရားစင်စစ်ဧကံဖြစ်နေလေသလားဆင်းရဲဒုက္ခအကျိုးတရားတွေကိုတိုးပွားစေတတ်သလားဆင်းရဲဒုက္ခဆိုတဲ့အကျိုးတရားကိုပေးတတ်လေသလားဆိုပြီးဒီလိုစဉ်းစားဆင်ခြင်ပါအဲဒီလိုစဉ်းစားဆင်ခြင်လိုက်တဲ့အချိန်ခါမှာငါပြုနေတဲ့ငါကြံစီစိတ်ကူးနေစေဖြစ်တဲ့ဒီမနောကံဒီမိမိဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးသူတို့ဘာဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးမိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးကုသိုလ်တရားစင်စစ်ဧကံဖြစ်တယ်ချမ်းသာဒုက္ခဆိုတဲ့အကျိုးတရားတွေကိုတိုးပွားစေတတ်တယ်ချမ်းသာဒုက္ခဆိုတဲ့အကျိုးတရားကိုသာပေးတတ်တယ်လို့ဒီလိုသင်္ချေသာသိခဲ့မယ်ဆိုရင်အဲဒီလိုမနောကံမျိုးကိုသင်္ချေသာသည်ဘာလို့ရမလဲပြုပါနော်အဲဒီလိုမနောကံမျိုးကိုပြုပါအကယ်၍များမနောကံတစ်ခုကိုပြုနေတဲ့အချိန်ခါမှာစဉ်းစားဆင်ခြင်လိုက်လို့ဒီမနောကံဒီမိမိဆင်းရဲဖို့ရအတွက်လည်းဖြစ်တယ်သူတို့ဘာဆင်းရဲဖို့ရအတွက်လည်းဖြစ်တယ်မိမိသူတို့ဘာနှုတ်သားလုံးဆင်းရဲဖို့ရအတွက်လည်းဖြစ်တယ်အကုသိုလ်တရားစင်စစ်ဧကံလည်းဖြစ်နေတယ်ဆင်းရဲတဲ့အကျိုးတရားကိုလည်းတိုးပွားစေတတ်တဲ့ဆင်းရဲတဲ့အကျိုးလည်းပေးလိမ့်မယ်လို့ဒီလိုသိခဲ့ရင်ကောဒီမနောကံမျိုးကိုဘာလုပ်ရမလဲယန္တိရုပ်သိမ်းပါဆက်လက်ပြီးတော့ဉာဏ်စီစိတ်ကူးမှုမပြုတ်ပါနဲ့မကောင်းဘူးလားတခါကြီးတွေတုန်းကကြီးတွေသိကောင်းတယ်ဒါဘုရားရှင်ကသာတော်ရာဟုလာကိုတန်ထားပြီးတော့ဥစ္စနုကိုဆွဆုံးမှနေတာပါနောက်တစ်ခုမနောကံတစ်ခုပြုတ်ပြီးပြီမနောကံတစ်ခုပြုတ်ပြီးပြီဆိုလို့ရှိရင်လေပြုတ်ပြီးနေတဲ့ဒီမနောကံကိုပြန်ပြီးတော့ဆင်ញင်စမ်းပါငါတော့မနောကံတစ်ခုပြုတ်ပြီးပြီငါပြုတ်ပြီးလိုက်တဲ့ဒီမနောကံတစ်ခုသည်ကြံစီစိတ်ကူးမှုတစ်ခုသည်မိမိဆင်းရဲဖို့ရအတွက်ဖြစ်လေသလားသူတော်ဘာဆင်းရဲဖို့ရအတွက်ဖြစ်လေသလားမိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့ရအတွက်ကိုဖြစ်မြန်နေလေသလား
အာဟုသောတရားများဖြစ်နေလေသလားဆင်းရဲဒုက္ခအကျိုးတရားတွေကိုတိုးပေါ်စေတတ်သလားဆင်းရဲဒုက္ခဆိုတဲ့အကျိုးတရားကိုပိတ္တလေသလားလို့ဒီလိုဆင်ញင်စမ်းမှာဆင်ញင်လိုက်တဲ့အချိန်ခါမှာအကယ်၍မိမိပြုခဲ့ပြီးတဲ့မကောင်းမှုအကုသိုလ်ပြုခဲ့ပြီးတဲ့ကြံစည်စိတ်ကူးမှုမနောကံတစ်ခုတည်းမိမိဆင်းရဲဖို့ရန်အတွက်လည်းဖြစ်တယ်သူတော်ဘာဆင်းရဲဖို့ရန်အတွက်လည်းဖြစ်တယ်မိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့ရန်အတွက်လည်းဖြစ်နေတယ်အကုသိုလ်တရားစင်စစ်ဧကံလည်းဖြစ်နေတယ်ဆင်းရဲဒုက္ခဆိုတဲ့အကျိုးတရားတွေကိုတိုးပွားစေတတ်တဲ့ဉာဏ်စီစိတ်ကူးမှုလည်းဖြစ်နေတယ်ဆင်းရဲဒုက္ခဆိုတဲ့အကျိုးတရားကိုပိတ်တတ်တဲ့ဉာဏ်စီစိတ်ကူးမှုလည်းဖြစ်နေပြီလို့ဒီလိုသိခဲ့မယ်ဆိုလို့ရှိရင်ဘာလုပ်ရမလဲဒီပြုခဲ့မိပြီးတဲ့ဒီမကောင်းမှုမနောကံအကုသိုလ်ကံကိုဘုရားရှင်ဓမ္မဖြစ်စေတတ်သိနားလည်တော်မူကြတဲ့ပညာရှိသတင်းသုံးပေါ်သူတော်ကောင်းတို့အထံမှာပဲဖြစ်စေတွားရောက်ပြီးတော့ဝန်ချတောင်းပန်ပါဝန်ချတောင်းပန်ပြီးတော့ဘာလုပ်ရမလဲနောင်အခါနဲ့ဒီလိုမနောကံမျိုးကိုဘယ်တော့မှမပြုတ်ကျင်ပါဘူးလို့စောင့်စည်းခြင်းတို့ရောက်ရှိပြီးနေထိုင်ပါနောက်ထပ်ဒီလိုကြံစည်စိတ်ကူးမှုမျိုးကိုဘယ်တော့မှမဖြစ်အောင်ထိမ့်သိမ်းစောင့်ရှောက်ရမယ်ဒါကမိမိရဲ့စိတ်ကိုမိမိကောင်းကောင်းထားနိုင်အောင်လေ့ကျင့်နေတာပါနော်နောက်တစ်ခုအကယ်၍ဒီမနောကံတစ်ခုကိုပြုပြီးလိုက်တဲ့ဒီမနောကံတစ်ခုကိုပြန်လီပြီးတော့ဆင်ញင်လိုက်တဲ့အချိန်ခါမှာငါပြုလိုက်တဲ့ဒီမနောကံတစ်ခုဒီငါပြုပြီးပြီမနောကံတစ်ခုကြံစည်စိတ်ကူးမှုတစ်ခုတော့ငါပြုပြီးပြီငါပြုပြီးတဲ့ဒီမနောကံဒီမိမိဆင်းရဲဖို့ရန်အတွက်လည်းမဖြစ်ဘူးသူတို့ဘာဆင်းရဲဖို့ရန်အတွက်လည်းမဖြစ်ဘူးမိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့ရန်အတွက်လည်းမဖြစ်ဘူးကုသိုလ်တရားစိတ္တိဧကံဖြစ်တဲ့ချမ်းသာဒုက္ခအကျိုးတရားတွေကိုတိုးပွားစေတတ်တဲ့ဉာဏ်ကြီးစိတ်ကူးမှုလည်းဖြစ်တယ်ချမ်းသာဒုက္ခဆိုတဲ့အကျိုးတရားကိုပေးတတ်တဲ့ဉာဏ်ကြီးစိတ်ကူးမှုလည်းဖြစ်တယ်လို့ဒီလိုသင်္ချေတာသိခဲ့မယ်ဆိုလို့ရှိရင်ဘာလုပ်ရမလဲယင်းနေဝတံယဟုလပိတိပမောဇေနဝေရိယတိအဟောရတံနုတေခိကုသလေတုသမေတုယဟုလခြေသာယဟုလတွင်သင်္ချေတာတိယင်းနေဝပိတိပမောဇေနထိုနှင့်တဲ့ဝမ်းမြောက်ခြင်းပိတိပမောဇာတရားဖြင့်ပင်လျင်ကုသလေတုဓမေတုကုသောတရားတို့၌အဟောရတံနုတေခိနေညင်သောကာလပတ်လုံးအစဉ်တစိုက်ဖြစ်ခြင်းလေရှိသည်ဖြစ်ပဲဝိဟရိယတိနေထိုင်စမ်းပါလောသင်္ချေတာအဲ့ဒီလိုသိခဲ့မယ်ဆိုလို့ရှိရင်မိမိပြုလိုက်တဲ့မနောကံတစ်ခုသည်သိပြီးတော့စင်ကြဲတဲ့အစဉ်တည်းမြင့်နဲ့မိမိဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးသူတို့ဘာဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးမိမိသူတို့ဘာနှုတ်တော်လုံးဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးကုသိုလ်တရားစင်စစ်ဧကံတဖြစ်ပြီးချမ်းသာဒုက္ခဆိုတဲ့အကျိုးတရားတွေကိုဒုက္ခစိတ်တတ်တဲ့ချမ်းသာဒုက္ခဆိုတဲ့အကျိုးတရားကိုသာပိတတ်တယ်လို့ဒီလိုသိခဲ့မယ်ဆိုလို့ရှိရင်တော့ဒီလိုမနောကံမျိုးကိုပြန်ပြီးဆင်ញင်မိတဲ့အချိန်ကမှနှစ်သက်ခြင်းဝမ်းမြောက်ခြင်းဆိုတဲ့ပိဋိပါမောက္ခတရားတွေပေါ်မလာနိုင်ဘူးလားပေါ်လာနိုင်တယ်ပေါ်လာခဲ့မယ်ဆိုလို့ရှိရင်တော့အဲ့ဒီနှစ်သက်ဝမ်းမြောက်ခြင်းပိဋိပါမောက္ခတရားကိုအကြောင်းခံပြီးတော့ဒီလိုကုသိုလ်တရားတွေမှာပဲနေရောညင့်ပါအခါခါသိအစင်းတည်းစိုက်လိုက်ပြီးတော့ဖြစ်ကြပြီနေပါဆိုပြီးတော့မြတ်စွာဘုရားတိုက်တွန်းထားဒီတော့အခုယောဂီတွေတရားထိုင်ရတယ်ဆိုကြပါစို့နော်ဒါမနောကံတွေကိုထူထောင်တာပဲအဲဒီလိုတရားထိုင်နေတဲ့အချိန်ခါလေးတွေမှာမိမိရှုပွားသုံးသနေတဲ့ကမ္မထအာယုအပေါ်၌မိမိကထက်ကမိမိစိတ်ကလေးရောက်အောင်ပို့ဆောင်ပေးတယ်အဲဒီလိုပို့ဆောင်ပေးနေတာကိုပဲဉာဏ်စီစိတ်ကူးတယ်လို့ခေါ်ပါတယ်ဒီတော့မိမိကအာနာပါနရှုနေတယ်ဆိုရင်အာနာပါနအာယုပေါ်သို့မိမိစိတ်ကလေးရောက်အောင်ရှေ့ရှုတင်ပေးနေတဲ့သဘောပဲအဲဒီလိုရှေ့ရှုတင်ပေးလိုက်တဲ့အခါမှာအာနာပါနကမ္မထမအထုတ်မိလဲဆင်ញင်ရမယ်အထုတ်နေတဲ့အချိန်ခါမှလည်းကြိုးကြပေါ့လေဆင်ញင်ပေးရမယ်အထုတ်ပြီးတဲ့အချိန်ခါမှလည်းဆင်ញင်ပေးရမယ်ဒီမနောကံတစ်ခုငါပြုစုပြုထောင်လိုက်ခြင်းတည်းဟူသောအကြောင်းကြောင့်ငါမှကုသိုလ်တရားတိုးပါလေသလားမတိုးပါဘူးလားချမ်းသာဒုက္ခဆိုတဲ့အကျိုးတရားတွေတိုးပါလားသလားမတိုးပါဘူးလားမိမိဆင်းရဲဖို့ဖြစ်လေသလားသူတို့ဘာဆင်းရဲဖို့ဖြစ်လေသလားမိမိသူတို့ဘာနှိုးသားလုံးဆင်းရဲဖို့ဖြစ်လေသလားစသဖြင့်ဒီလိုဆင်ញင်ပေးရပါတယ်ဒါကအာနာပါနကိုစံထားပြောတာအကြိဓာတ်ကြီးလေးပါးကိုရှုနေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်ဟောအလားတူပဲဒီဓာတ်ကြီးလေးပါးအာယုံဘောသို့မိမိရဲ့စိတ်ကိုရှေ့ရှုတင်ပေးခြင်းဆိုတဲ့ဉာဏ်စီစိတ်ကူးမှုတစ်ခုတော့ငါပြုနေပြီငါပြုတော့မယ်သို့မဟုတ်ပြုနေပြီပြုနေစေဖြစ်တယ်သို့မဟုတ်ပြုပြီးဖြစ်တယ်အဲ့ဒီအခါမှာမပြုခင်လည်းစဉ်းကျင်ရမယ်ပြုနေစေလည်းစဉ်းကျင်ရမယ်ပြုပြီးတဲ့အချိန်ခါမှာလည်းစဉ်းကျင်ရမယ်မိမိကစွမ်းအားရှိလို့ဝိပဿနာနဲ့ရောက်နေပြီယုတ်ဒီနန်းနေသိသိပြီးအကြောင်းတရားနေတဲ့ကွာတို့ယုတ်နန်းနေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်းတည်ပြီးတော့ဝိပဿနာရှုတယ်
ဒီယုတ်တိနေယုတ်လံကြောင့်ညို့တရားတွေကိုသင်္ခါရတရားလို့ခေါ်ပါတယ်ဒီသင်္ခါရတရားတို့ရဲ့အနိစ္စအချင်းရဲ့အာယုံဘောသို့စိတ်ကိုရှိရှုတင်ပေးတယ်ဒုက္ခအချင်းရဲ့အာယုံဘောသို့စိတ်ကိုရှိရှုတင်ပေးတယ်အနတ္တအချင်းရဲ့အာယုံဘောသို့စိတ်ကိုရှိရှုတင်ပေးနေတယ်အဲဒီလိုတင်ပေးနေတဲ့လုပ်ငန်းရပ်သည်မိမိဆင်းရဲဖို့ရန်အတွက်ကောဖြစ်သလားမဖြစ်ဘူးသူတော်ဘာဆင်းရဲဖို့ရန်အတွက်လည်းမဖြစ်ဘူးမိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့ရန်အတွက်လည်းမဖြစ်ဘူးကုသိုလ်တရားစင်စစ်ဧကံဖြစ်နေတယ်ချမ်းသာဒုက္ခဆိုတဲ့အကျိုးတရားတွေကိုဒုက္ခစေတတ်တယ်ချမ်းသာဒုက္ခဆိုတဲ့အကျိုးတရားကိုဒီကံကတစ်ချိန်ပေးလိုက်တယ်အဲဒီလိုစင်စစ်ဧကံသိခဲ့မယ်ဆိုလို့ရှိရင်မိမိပြုစုပြုထောင်လိုက်တဲ့ဒီမနောကံကိုအခြေခံပြီးမိမိရဲ့တန်တန်နဲ့နှစ်သက်ဝမ်းမြောက်မှုပီတိပါမောက္ခတရားတွေတိုးပွားပြီးမလားနိုင်ဘူးလားလာပြီအဲဒီပီတိပါမောက္ခတရားတွေဖြင့်ကုသိုလ်တရားတွေမှာဆက်လက်ပြီးတော့နေရောညင့်ပါဖြစ်ခြင်းပြီးနေထိုင်ပါဆိုပြီးမြတ်စွာဘုရားဒီလိုတိုက်တွန်းထားတယ်နော်အဲဒီတော့ဒီနေရာလေးမှာမြတ်စွာဘုရားကအတ္တသမ္မာပဏိတိစက်နဲ့သူတော်ကောင်းတွေပြည့်စုံအောင်ဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်မိမိတို့ရဲ့ကာယကံဝစီကံမနောကံတွေကိုစင်ကြယ်အောင်ဆေးကြောသုတ်တည်ရမယ်ဆိုတဲ့နည်းလမ်းကိုဘုရားပြောနေတယ်အဲဒီလိုဆွဆုံးမှပြီးတဲ့အချိန်ကမှဘုရားရှင်ကရှေ့ဆက်ပြီးပါဆုံးမှလဲယေဟိကေစီယဟုလာတိတမတ္တနာသမနာဝဗြဟ္မနာဝကာယကမ္မပရိသောတေတုဝစီကမ္မပရိသောတေတုမနောကမ္မပရိသောတေတုသဗ္ဗေတေဧဝမေဝံပစ္စဝေခိတဝပစ္စဝေခိတဝကာယကမ္မပရိသောတေတုပစ္စဝေခိတဝပစ္စဝေခိတဝဝစီကမ္မပရိသောတေတုပစ္စဝေခိတဝပစ္စဝေခိတဝမနောကမ္မပရိသောတေတုယဟုလာခြေတယဟုလာအတိတာမတ္တနာအတိတ်လွန်လေပြီးသောအချိန်ကာလကယေဟိကေစီသမနာဝအကျဉ်ခတ်သိမ်းကုန်သောသမနာတို့သည်၎င်းယေဟိကေစီပြမနာဝအကျဉ်ခတ်သိမ်းကုန်သောပြမနာတို့သည်၎င်းကာယကမ္မကာယကံကိုပရိသောတေသုံးစင်ကြယ်အောင်သုတ်သင်ခဲ့ကြလေကုန်မည်ဝစီကမ္မဝစီကံကိုပရိသောတေသုံးစင်ကြယ်အောင်သုတ်သင်ခဲ့ကြလေကုန်မည်မနောကမ္မမနောကံကိုပရိသောတေသုံးစင်ကြယ်အောင်သုတ်သင်ခဲ့ကြလေကုန်မည်သဗ္ဗေတေခတ်သိမ်းကုန်သောထိုသမနာပြမနာတို့သည်ဧဝမေဝဤသို့လျင်ပိဿဝခိတဝပိဿဝခိတဝဉာဏ်ဖြင့်ဆင်ញင်၍ကာယကမ္မကာယကံကိုပရိသောတေသုံးစင်ကြယ်အောင်သုတ်သင်ခဲ့ကြလေကုန်မည်ပိဿဝခိတဝပိဿဝခိတဝဉာဏ်ဖြင့်ဆင်ញင်၍ဝစီကမ္မဝစီကံကိုပရိသောတေသုံးစင်ကြယ်အောင်သုတ်သင်ခဲ့ကြလေကုန်မည်ပိဿဝခိတဝပိဿဝခိတဝဉာဏ်ဖြင့်ဆင်ញင်ကြကုန်၍မနောကမ္မမနောကံကိုပရိသောတေသုံးစင်ကြယ်အောင်သုတ်သင်ခဲ့ကြလေကုန်မည်အတိတ်လွန်လည်ပြီးတဲ့အချိန်ခါကာလတုန်းကသမဏဗျမဏအမိယတိတဲ့သူတော်ကောင်းတွေရှိခဲ့ကြတယ်သမ္မာသမ္ဗုဒ္ဓဘုရားရှင်တွေပိစိကဗုဒ္ဓဘုရားရှင်တွေအကသာဝကမဟာသာဝကပဂတိသာဝကဆိုတဲ့သူတော်ကောင်းတွေရှိခဲ့ကြတယ်ထိုသူတော်ကောင်းတွေဟာခုငါဘုရားကာယကံတွေကိုလည်းစင်ကြယ်အောင်သုတ်သင်ခဲ့ကြတယ်ဝစီကံတွေကိုလည်းစင်ကြယ်အောင်သုတ်သင်ခဲ့ကြတယ်မနောကံတွေကိုလည်းစင်ကြယ်အောင်သုတ်သင်ခဲ့ကြတယ်အဲ့ဒီသမဏဗျမဏအမိခံတဲ့ထိုသူတော်ကောင်းအလုံးဟာခုငါဘုရားဟောခဲ့တဲ့အတိုင်းပဲဉာဏ်နဲ့ဆင်ញင်ပြီးတဲ့အချိန်ခါကြတော့မှမိမိတို့ရဲ့ကာယကံတွေကိုစင်ကြယ်အောင်သုတ်သင်ခဲ့ကြပါတယ်ဉာဏ်နဲ့ဆင်ញင်ပြီးတဲ့အချိန်ခါကြမှမိမိတို့ရဲ့ဝစီကံတွေကိုစင်ကြယ်အောင်သုတ်သင်ခဲ့ကြတယ်ဉာဏ်နဲ့ဆင်ញင်ပြီးတဲ့အချိန်ခါကြတော့မှမိမိတို့ရဲ့မနောကံတွေကိုစင်ကြယ်အောင်သုတ်သင်ခဲ့ကြပါတယ်အတိတ်ကဘုရားအစရှိတဲ့သူတော်ကောင်းတွေသွားခဲ့တဲ့လမ်းပဲနော်နောက်တစ်ခုယေဟိပိကိစီယဟုလအနာဂတမတ္တနာသမနာဝပြမနာဝကာယကမ္မပရိသောတေတန္တိဝစီကမ္မပရိသောတေတန္တိမနောကမ္မပရိသောတေတန္တိသဗ္ဗေတေဧဝမေဝံပစ္စဝခိတဝပစ္စဝခိတဝကာယကမ္မပရိသောတေတန္တိပစ္စဝခိတဝပစ္စဝခိတဝဝစီကမ္မပရိသောတေတန္တိပစ္စဝခိတဝပစ္စဝခိတဝမနောကမ္မပရိသောတေတန္တိယဟုလာจิตယဟုလာယေအနာဂတမတ္တနာနောအနာဂတ်ကာလ၌ယေဟိကေစီသမနာဝအကျဉ်ခတ်သိဩသောလုံးစုံကုန်သောသမနာတို့သည်၎င်းယေဟိကေစီပြမနာဝအကျဉ်ခတ်သိဩသောလုံးစုံကုန်သောပြမနာတို့သည်၎င်းကာယကမ္မကာယကံကိုပရိသောတေတ္တိစင်ကြယ်အောင်သုတ်သင်ကြကုန်လက်တဝစီကမ္မဝစီကံကိုပရိသောတေတ္တိစင်ကြယ်အောင်စေကြောသုတ်သင်ကြကုန်လက်တမနောကမ္မမနောကံကိုပရိသောတေတ္တိစင်ကြယ်အောင်စေကြောသုတ်သင်ကြကုန်လက်တသဗ္ဗေတိထုခတိဥသုံးလုံးစုံကုန်သောသမဏဗျမဏတို့သည်ဧဝမေဝဤငါဘုရားဟောကြားတော်မူခဲ့သည့်အတိုင်းပင်လျက်ပိဿဝခိတဝပိဿဝခိတဝဉာဏ်ဖြင့်ဆင်ញင်ကြကုန်၍
Kaya Gama, Kaya Gango Bridodi Dadi Sinje on Sijo Dudin Javi Gonlada. Pisavaki Dawa, Pisavaki Dawa, Nyamsin Sinin Jagongwe, Nyamsin Sinin Jagongwe. Wazigama, Wazigango Bridodi Dadi Sinje on Sijo Dudin Javi Gonlada. Pisavaki Dawa, Pisavaki Dawa, Nyamsin Sinin Jagongwe, Nyamsin Sinin Jagongwe. Manogama, Manogango Bridodi Dadi Sinje on Sijo Dudin Javi Gonlada. Sita Yaula, no Naga Gala Male. Nabino, Namanda Muda, Paya Azashi, Lamana, Yamana, Amisi, the Drogondi, Kayagango Sinja on Sijo Dodinja Vili Me, Waziga Nigola Sinja on Sijo Dodinja Vili Me, Manoga Nigola Sinja on Sijo Dodinja Vili Me, to Alonso, Damana, Yamana, Amisi, the Drogondi, you could listen to Navia Hojata, Sosumagari, and then Yampi, singing. Kayagani go Sinja on Sijo Dodinja Vigoli Me, Waziga Nigola. Nyamsin Sinja on Sijo Dodinja Vili Me. Manogango like Nyamsin Sinja on Sijo Dodinja Valley Me. Nagamale, Tony to very, no? Not a good ye gazy Yahula Idera Hidamanawa, Yamanawa, Gama Bridodindi. Waziga Mabridodindi, Manogama Bridodindi, the Bedi Eva Mio Bisa, Wakidava. Kaya Gama Bridodindi, Bisawakidwa, Wazigama Bridodindi. Bisawakidwa, Manogama Bridodindi. Yaula, Chida Yahula. Idra he be Iakokana 11. He gazed the Manawa, a Jenkadin Gondo, the Manado di Lago. Ye be Bimanawa, a Jim Bimanado di Lago. Kaya Gama, Kaya Gango Bridodindi, Sinja on Sijo Dodi, Nija Vigo E. Wazigama, Wazigango Bridodindi, Sinja on Sijo Dodi, Nija Vigo E. Manogama, Manogango Bridodindi, Sinja on Sijo Dodi, Nija Vigo E. The Bidi took the Odolozo, the Manabjamana, Amia, the Drogon Dodi. Eva Meo Inga Pia Hojazata, so Suma, Domugadi, and I be Bisawaki, Dawa, Nyamsin Sinin Jagoye, Nyamsin Sinin Jagoye. Kaya Gama, Kaya Gango, Bridodindi, Sinja on Sijo Dodi, Nija Vigo E. Bisawaki, Dawa, Nyamsin Sinin Jagoye, Nyamsin Sinin Jagoye. Wazigama, Wazigango Bridodindi, Sinja on Sijo Dodi, Nija Vigo E. Bisawaki, Dawa, Nyamsin Sinin Jagoye. Manogama, Manogango Bridodindi, Sinja on Sijo Dodi, Nija Vigo E. Good Bizuba, a chini gile, no? The Mana Yamana Amia needed Drogoni Sijare. Gilida Abu Aluma, Yimbi, Drogoni Guru, the Manalu, Kore Yamanalu, Kovare. Eri the Mana Yamanaria, to the Viana, Simadigo, Yin Tavare. Eri the Mana Yamana Amia needed, Drogoni, Gagango Sinja on the Sijo Dodi Nijare. Waziga Nile Sinja on Sijo Dodi Nijare, Manogani Gole Sinja on Sijo Dodi Nijavare. Eri the Mana Yamana Amia needed, Drogo Aloha, Napia Yaku, Dijago Hojazada, Sosuma, Mugadi, and then Nyamsin Sinja, Gaganigo Sinja on Sijo Dodi Nijavare. Nyamsin Sinja, Waziga Nigola Sinja on Sijo Dodi Nijavare. Nyamsin Sinja, Manogani Gola Sinja on Sijo Dodi Nijavare. A digale, Tony Lago, Anagamale, Tony Lago, Bishop Male, Tony Lago, Diga Waziga Manogani go, Sinja on Sijo Dodina, Yanis, Sinja Biroma, Sinja on Sijo Dodilo, Yashi Javare, Tajo, Yashinga Basumale. Tadamadia Yaula Bisawaki, Dawa Gayagama Bridodami. Bisawaki, Dawa Wazigama Bridodami. Bisawaki, Dawa Manogama Bridodami. Ehun he de Yahula the Kidabandi. Yaula China Yahula Tadama Tujan, the Don, then Chendadi. Iha Inga Piashi, Danaromia and Dwinhai. Bisawaki, Dawa Nyamsin Sinin, Kaya Gama, Kaya Gango, Hangadi Bridodami, Sinja on Sijo, looking be at Bisawaki, Dawa Nyamsin Sinin,
ဝဇိကံကိုအဟံငါတိပရိသောတေတာဖြင့်စင်ကြယ်အောင်စေကြောသုတ်တင်ပေအံပစ္စဝခိတဝါဉာဏ်ဖြင့်ဆင်ញင်၍မနောကမ္မကိုပရိသောတေတာဖြင့်စင်ကြယ်အောင်စေကြောသုတ်တင်ပေအံဣတိဧဝံဤသို့လျင်တေသင်္ချေတတိယာဟုလခြေတယာဟုလတေသင်္ချေတတိဣတိဧဝံဤသို့လျင်တခိတပံကျင့်ကြံကြုတ်ကိုပွားများအထုတ်ပါဒါကြောင့်ခြေတယာဟုလတေခြေတဟာဒီသန္တနာတော်တွင်မှနေထိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်ငါဘုရားရှင်ရဲ့သန္တနာတော်တွင်မှငါသည်ဉာဏ်ဖြင့်ဆင်ញင်၍ကာယကံတွေကိုဆင်ញင်အောင်စေကြောသုတ်တင်မယ်ဉာဏ်ဖြင့်ဆင်ញင်၍ဝစီကံတွေကိုလည်းဆင်ញင်အောင်စေကြောသုတ်တင်မယ်ဉာဏ်ဖြင့်ဆင်ញင်၍မနောကံတွေကိုလည်းဆင်ញင်အောင်စေကြောသုတ်တင်မယ်လို့ဒီလိုသင်္ချေတယာဟုလသည်စိတ်ထဲမှာစောင့်ကြည့်ပြီးတော့ကြည်ကြံကြုတ်ကိုပွားများအထုတ်ပါဆိုပြီးတော့မြတ်စွာဘုရားတိုက်တွန်းထားတယ်ဒါပါလေအတ္တသမ္မာပဏိတိခေါ်တဲ့မိမိရဲ့ကိုယ်တို့စိတ်သုံးပါးလုံးကိုကောင်းကောင်းထားဖို့ဤစနစ်ကိုမြတ်စွာဘုရားကညွှန်ကြားပေးနေတာဒီအတ္တသမ္မာပဏိတိစက်ချွတ်တက်သွားပြီပုဂ္ဂိုလ်တယောက်နော်မိမိရဲ့ကိုယ်ကိုလည်းကောင်းကောင်းမထားဘူးနှုတ်ကိုလည်းကောင်းကောင်းမထားဘူးစိတ်ကိုလည်းကောင်းကောင်းမထားဘူးအဲ့ဒီလိုပုဂ္ဂိုလ်တို့ဒီဘယ်ကိုသွားမလဲဒီအတ္တသမ္မာပဏိတိစက်ချွတ်တက်ပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်တွေဘယ်လိုဖြစ်နိုင်သလဲအတ္တသမ္မာပဏိတိစက်ပြည့်စုံပြီဆိုရင်ဒီပုဂ္ဂိုလ်တွေဘယ်လိုဖြစ်နိုင်သလဲဒီဘိုင်းနဲ့ပတ်သက်ပြီးတော့နော်သံပါတိစက်၄ပါးလက်ပတ်နေပုံကိုမြတ်စွာဘုရားဟောထားတဲ့စက်ကသုတ်တံဆိုတဲ့သုတ်တံလေးတစ်ခုရှိပါတယ်။ဟောအင်္ဂုတ္တပါဠိတော်မှာလာရှိပါတယ်နော်။အဲဒီသုတ်တံမှာမြတ်စွာဘုရားကဘာဟောလဲ။သတ္တာရိမာနိဘေကဝေစက္ကာနိဘိခွေจิตတယံတို့ဣမာနိသတ္တာရိဤ၄ပါးတို့ဒီကစက္ကာနိ14ပါးတို့ဒီသံပါတိ14ပါးပဲ။ယေဟိသမဏကတနာဒေဝမနုဿာနာသတုဇကံဝတ္တိယေဟိယေ14ပါးတို့နှင့်သမဏကတနာပြည့်စုံကြကောင်းသောဒီဝမနုဿာနာနလူတို့ဤတန်တန်နလူတို့အားသတုဇကံ14ပါးသည်ဝတ္တိလည်းပါ၍နေပေ၏ယေဟိသမဏကတဒီဝမနုဿာမဟတတဝေပုံလတ္တပပုဏ္ဏတိဘောဂေတုယေဟိယေ14ပါးတို့နှင့်သမဏကတပြည့်စုံကြကောင်းသောဒီဝမနုဿာနလူတို့သည်မဟန္တတကြည်ကျဖွန်ဖြိုးမြတ်မြတ်တည်းအဖြစ်တို့ဝေပုံလတ္တပြန်ပြောစီပြီးဤအဖြစ်တို့ဘောဂိသူရှိစေဥစ္စာတို့၌မန္တတကြည်ကျဖွန်ဖြိုးမြတ်မြတ်သည့်အဖြစ်သို့ဝေပုံလတံပြန်ပြောကြည်ကျသည့်အဖြစ်သို့ပပုဏ္ဏတိရောက်ရှိကြလေကုန်၏14ပါးကိုလက်ပတ်စီနှိမ်တဲ့စွမ်းအားရှိနေတဲ့လူတွေနဲ့တည်းရှိကြတယ်အဲ့ဒီလူတွေနဲ့တည်းဟာကြီးစိမ်ဥစ္စာတို့၌ကြည်ကျဖွန်ဖြိုးမြတ်မြတ်တဲ့သဘောပြန်ပြောကြည်ကျတဲ့အဖြစ်သို့ရောက်ရှိနိုင်ကြပါတယ်နော်အဲ့ဒီ14ပါးကဘာလဲလို့မေးတော့ပတိရူပတိတဝါဒတပ္ပရိတာဟောတယောအတ္တဓမ္မပဏိတိပုပ္ပေသကတာပုံညတာနံပါတ်1ပတိရူပတိတဝါဒယရဏ3ပါးထွန်းကားရာဖြစ်တဲ့အယဒေသမှာသွားပြီးတော့လူဖြစ်ရခြင်းနေထိုင်ခြင်းနံပါတ်2ကသပ္ပရိတဝတ္တယဘုရားသရှိသောသူတော်ကောင်းတို့ကိုသွားပြီးတော့မိခိုးပြီးတော့နေထိုင်ခြင်းကဲဒီကကြီးတွေဒီငွေကြီးတွေဘယ်လိုကိုမိခိုးပြီးနေရမလဲဘယ်သူတော်ကောင်းတွေလဲဘုရားအစရှိသောသူတော်ကောင်းတွေကိုမှီးပြီးတော့နေရမယ်အိမ်ရှင်မကိုမှီးနေရမလားမဟုတ်ဘူးအိမ်ရှင်ယောက်ျားကိုမှီးနေရမှာလားမဟုတ်ဘူးနော်အမှီမကောင်းလို့ဒီသဗ္ဗရိတုပနေတရားဆိုတဲ့စက်ကြီးတစ်ခုချွတ်တဲ့သွားရင်ဘယ်ရောက်မလဲအပေရောက်နိုင်တယ်အပေရောက်နိုင်တယ်နော်အဲဒီတော့နံပါတ်2ကသဗ္ဗရိတုပအဝတ္တယပေါ့သူတော်ကောင်းတို့ကိုမှီတင်းပြီးနေထိုင်ခြင်းဒါကိုတချို့နေရာမှာသဗ္ဗရိတုပနေတရားဒီလိုလဲခေါ်ပါတယ်အတူတူပဲနော်နံပါတ်3ကျတော့အတ္တသမ္မာပဏိတိမိမိရဲ့ကိုယ်နှုတ်စိတ်သုံးပါးလုံးကိုကောင်းကောင်းထားရမယ်စိတ်ကိုကောင်းကောင်းမထားဘူးနှုတ်လည်းကောင်းကောင်းမထားဘူးကိုယ်အမူအရာကြည့်လိုက်တော့လဲစူးလိုက်အောက်လိုက်ဆောင်းလိုက်နဲ့မျက်နှာကြည့်လိုက်တော့9ခေါက်ချိုး10ခေါက်ချိုးတဲ့ဟုတ်ပလားအဲဒီလိုကိုယ်နှုတ်စိတ်သုံးပါးလုံးကိုကောင်းကောင်းမထားဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကပဲရောက်မလားကိုယ်နှုတ်စိတ်သုံးပါးလုံးကိုကောင်းကောင်းမထားတဲ့ပုဂ္ဂိုလ်တွေသွားတဲ့လမ်းသွားရနော်အတ္တသမ္မာပဏိတိစက်ဆိုတဲ့ဒီစက်ကြီးတစ်ခုချွတ်တက်သွားပြီခုဒီမှာဘုရားရှင်ကအတ္တသမ္မာပဏိတိမိမိရဲ့စိတ်ကိုလည်းကောင်းကောင်းထားပါမိမိရဲ့ကိုယ်လည်းကောင်းကောင်းထားပါမိမိရဲ့နှုတ်ကိုလည်းကောင်းကောင်းထားပါဆိုပြီးဒီလိုဆုံးဆုံးပါလေနောက်တစ်ခုပုဗ္ဗေသကတပုံညတာရှေ့ကပြုခဲ့ဘူးတဲ့ကောင်းမှုကုသိုလ်သူရှိခြင်းတဲ့ပေါင်းလိုက်တော့7ပါးလဲ4ပါးအဲဒီ14ပါးထဲမှာအထက်ကရာဆရာတော်ကတော့ဖွင့်ထားတယ်နော်
ဒီပုဗ္ဗေသကတ္တပုံညတစက်ကအရေးအကြီးဆုံးပဲရှေ့ကပြုခဲ့မှုတဲ့ကောင်းမှုကုသိုလ်တို့ရှိခြင်းဆိုတဲ့ဒီပုဗ္ဗေသကတ္တပုံညတစက်ဒီ14ပါးထဲမှာအရေးကြီးဆုံး7ခုဖြစ်ပါတယ်နော်အဲ့ဒီအရေးကြီးဆုံး7ခုဖြစ်တယ်ဆိုလို့ရှိရင်တော့အတိတ်ကပြုခဲ့မှုတဲ့ကောင်းမှုကုသိုလ်ဆိုတာကတော့မိမိတို့မမြင်နိုင်လို့ပဲထားပါတော့ဒါပေမဲ့မိမိကမန္တရာကြီးဆက်ရအောင်မယ်ဆိုရင်မိမိအတွက်နောက်အနာဂတ်ဘဝဆိုတာတော့မရှိနိုင်ဘူးလားရှိနိုင်အဲ့ဒီအနာဂတ်ဘဝကနေလှမ်းကြည့်လိုက်လို့ရှိရင်အခုဒီဘဝဒီအတိတ်လို့မပြောနိုင်ဘူးလားဟိုအနာဂတ်ဘက်ကနေလှမ်းကြည့်လိုက်နော်ဒီတော့မိမိတို့ကဒီဘဝမှာဘုဗ္ဗေသကတ္တပုံညတန်ဆက်လို့ခေါ်တဲ့စက်ကလေးတစ်ခုကိုလက်ပတ်နှိမ်အောင်ထူထောင်ခဲ့မယ်ဆိုလို့ရှိရင်ဒီစက်ကဘယ်လိုအကျိုးပေးနိုင်လဲဒါလေးကိုမျှော်မှန်းနိုင်အောင်ဘုန်းကြီးပြောချင်တယ်နော်ဒီတော့ဒီနေရာမှာအထက်ကရာဆရာတော်ကဘယ်လိုဖွင့်ထားတယ်ယေနာဟိညာဏတံပြောတာစိတ်တေနကုသလကမ္မကတံဟောတိဒေဝကုသလံတံပုရိသံပတိဥပါတေတေဥပနိတိယေနအကျင့်ပုဂ္ဂိုလ်သတ္တဝါတိညာဏတံပြောတာစိတ်တေနညာဏတံပြောတာစိတ်ဖြင့်ကုသလကမ္မကုသိုလ်ကံကောကတံစီဘူးအပ်ခဲ့ပြီးသည်ဟောတိဖြစ်လေ၏ပုဂ္ဂိုလ်တယောက်ဉာဏ်ရှင်နေတဲ့ဉာဏ်နဲ့တံပြုတ်စိတ်နဲ့ကောင်းမှုကုသိုလ်တစ်ခုပြုခဲ့ပြီးပြီဉာဏ်ရှင်တဲ့စိတ်တွေဆိုဘာပြောတာလဲခဏကပြောသလိုပေါ့နော်မိမိကာယကံတစ်ခုပြုတော့မယ်ပြုနေတယ်ပြုပြီးပြီဝစီကံတစ်ခုပြုတော့မယ်ပြုနေတယ်ပြုပြီးပြီမနောကံတစ်ခုပြုတော့မယ်ပြုနေတယ်ပြုပြီးပြီဘာလို့ရမလဲဉာဏ်နဲ့ဆင်ញင်ရနော်ဆင်ញင်လိုက်လို့အကုသိုလ်စိတ်ဧကံမှန်ခဲ့ရင်မိမိတို့ဘာလို့သာဆင်းရဲဖို့ရအတွက်အကြောင်းဖြစ်ခဲ့ရင်ရှောင်ရမယ်ကုသိုလ်စိတ်ဧကံမှန်နေမယ်မိမိတို့ဘာဆင်းရဲဖို့ရအတွက်အကြောင်းမဟုတ်ဘူးဆိုလို့ရှိရင်ဒီကုသိုလ်မျိုးကိုဘာလို့ရမလဲဖြစ်ခြင်းဖြစ်ဘူးရမယ်ဒါဉာဏ်နဲ့ရှင်ပြီးတော့ကံတစ်ခုကိုထူထောင်လိုက်တာပဲအတ္တသမ္မာပဏိတိဆက်ဆိုတဲ့7ခုပြည့်စုံအောင်ကြိုးစားခဲ့တာပဲနော်ဒီတော့အဲ့ဒီဉာဏတံပြုတ်ဉာဏ်နဲ့ရှင်နေတဲ့ကုသိုလ်ကံတစ်ခုကိုအတိတ်ဘဝတစ်ခုမှပြုခဲ့ပူပြီးပြီဒီတော့ဒီဉာဏ်นี่မှလည်းအစဉ်စဉ်ကြွားပါတယ်ဆရာသမားတွေမိဘတွေဆိုဆုံးပါတဲ့အတိုင်ကံကိုင်းအကျိုးကိုယုံကြည်ပြီးတော့သူများအပြောနဲ့လွမ်းနေရတဲ့ကမ္မတက္ကရာတမ္မာတိဋ္ဌိဉာဏ်ဆိုတာကတော့အစဉ်အနှိမ့်ဆုံးဉာဏ်လေးတစ်ခုပါနော်အဲ့ဒီတဲ့အစဉ်မြင့်တဲ့ဉာဏ်လေးဆိုတာကတော့ဘာတွေလဲလို့မေးရင်ယုတ်ဒီနာနေဟုတ်တယ်မှန်စွာသိတယ်မိမိကိုယ်တိုင်ကအတိတ်ကပြစ္ဆုတ်ဘံကာလ၃ပါးလုံးမှာအကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးတရားတွေထင်ရှားဖြစ်ပုံကိုလည်းဟုတ်တယ်မှန်စွာသိတယ်အဲဒီလိုသိတဲ့ကမ္မတက္ကရာတမ္မာတိဋ္ဌိဉာဏ်ကတော့ဒါသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုထွန်းဖောက်သိတဲ့ဉာဏ်ဖြစ်ပါတယ်ဒီဉာဏ်ကတော့သူကအဆင့်မြင့်တယ်ကံကံရဲ့အကျိုးကိုတမ္မာတိဋ္ဌိဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိတဲ့ဉာဏ်ဖြစ်တယ်အဲ့ဒီဉာဏ်မျိုးနဲ့သာရှင်းပြီးတော့ကောင်းမှုကုသိုလ်တစ်ခုပြုခဲ့ပါစေဒီကုသိုလ်ဒီအစစ်မြင့်တယ်သို့တော့ဒီတဲ့အစစ်မြင့်တဲ့ကုသိုလ်မရှိတော့ဘူးလားဆိုရှိပါသေးတယ်နော်ဒီဒုက္ခသစ္စာအမြင်ရနေတဲ့ယုတ်တရားနန္တရားခန္ဓာ၅ပါးသမုဒိယသစ္စာအမြင်ရနေတဲ့အကြောင်းတရားတွေသမုဒိယသစ္စာအမြင်ရတဲ့အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးဒုက္ခသစ္စာတရားတွေထင်ရှားဖြစ်ပုံကိုအတိတ်ပြစ္ဆုတ်ပါအနာဂတ်ကာလ၃ပါးအတွင်းမှာကြောင်းကျဆက်နေတဲ့သဘောတွေကိုဟုတ်တိုင်းမှဆိုသိပြီသိပြီတဲ့အချိန်ကမှထိုတော်ကောင်းကဒီဒုက္ခသစ္စာသမုဒယသစ္စာအမြင်ရတဲ့အကြောင်းကြားနေတဲ့ဘောသောထိုရုပ်တွေနာနေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးဓာတ်တင်ပြီးတော့ဝိပဿနာရှုဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့ဝိပဿနာဉာဏ်ကိုသမ္မာဒိဋ္ဌိလို့ခေါ်ပါတယ်အဲ့ဒီသမ္မာဒိဋ္ဌိဉာဏ်ကတော့သူကပို့ပြီးတော့အစစ်မြင့်တဲ့ဉာဏတံမျိုးစိတ်တစ်ခုဖြစ်ပြီးအဲ့ဒီအစစ်မြင့်နေတဲ့သမ္မာဒိဋ္ဌိဉာဏ်ရှိနေတဲ့သူတော်ကောင်းတအုပ်ပေါ့သန္တရာခိကျင်လီခဲ့ရမယ်ဒီဘဝမှာအကယ်၍ကျိုးစားအထုတ်တော်လဲသို့မဟုတ်အတိတ်ဘဝတစ်ခုကကျိုးစားအထုတ်ခဲ့ပေမဲ့လို့မဲ့ညာဘုံညာမရဘူးထာထိုပုဂ္ဂိုလ်ဒုတိယဘဝနဲ့ကျင်းဒီမဲ့ညာဘုံညာနိဗ္ဗာန်ကိုရနိုင်တယ်လို့မြတ်စွာဘုရားအာမခံပြီးတော့ဟောထားတယ်ဒါအဆင့်မြင့်သွားပြီအဲဒီတဲ့အဆင့်မြင့်နေတဲ့သမ္မာဒိဋ္ဌိကဉာဏ်တံပြုတ်ကတော့မဲ့ညာဘုံညာနိဗ္ဗာန်ဖြစ်ပါတယ်ဝိပဿနာဉာဏ်တို့ရဲ့အဆုံးမှာမဲ့ညာပေါ်လာပြီအဲဒီမဲ့ညာကတော့အဆင့်အမြင့်မားဆုံးဖြစ်တဲ့သမ္မာဒိဋ္ဌိဖြစ်ပါတယ်အဲ့ဒီသမ္မာဒိဋ္ဌိဉာဏ်နဲ့ရှင်းတွဲပြီးတော့ကောင်းမှုကုသိုလ်ကံတစ်ခုသာပြုစုပြုထောင်ခဲ့ပါစေဒီကံကအစစ်မြင့်နေပြီနော်အစစ်မြင့်တဲ့အတွက်ဒီအစစ်မြင့်နေတဲ့ဉာဏ်နဲ့ရှင်းတွဲနေတဲ့ဒီကောင်းမှုကုသိုလ်ကံတစ်ခုကိုပြုစုပြုထောင်ခဲ့ရင်ဒီပုဂ္ဂိုလ်ဘာဖြစ်မလဲတေဝကုသလံတံပုရိသံပတိရူပတေသေဥပနိတိတေဝကုသလံထိုဉာဏ်နဲ့ရှင်းတွဲနေတဲ့ကုသိုလ်ကံသည်တံပုရိသံထိုကုသိုလ်ကောင်းမှုရှင်ဖြစ်တဲ့ယောက်ျားကိုပတိရူပတေသေသူတော်ကောင်းတို့ဖြစ်ထွန်းပေါ်ပေါင်းရာယရဏသုံးပါးထွန်းကားရာဒေသ၌ဥပါနိတိရောက်အောင်ပို့ဆောင်၍ပေးပေ၏အဲ့ဒီကံလေးကယရဏသုံးပါးထွန်းကားနေတဲ့အရက်ဒေသမှာလူလာဖြစ်အောင်ပို့ဆောင်ပေးတယ်ဒီလိုဆိုရင်ဒီကံကတော်တော်လေးအချက်ချာမကြဘူးလားကြတယ်နောက်တစ်ခုသဗ္ဗူရိသေပဇာပိတိသဗ္ဗူရိသေသူတော်ကောင်းတို့ကိုပဇာပိတိမိပဲစိကစေ၏
သူတော်ကောင်းတွေကိုမှီဝဲစိတ်ကခြင်းနဲ့ဒီစိတ်ထားလေးဖြစ်ဖို့ဆိုတာတကယ်ကြီးစဉ်းစားကြည့်သမှာမခက်ခဲဘူးလားခက်ခဲတယ်နော်ဘုံမင်းမစွာဖြစ်ခံမှသူတော်ကောင်းအနတ်ရောက်လာတဲ့ပုဂ္ဂိုလ်တွေလည်းရှိကြပါတယ်ဒါဘာဖြစ်လို့လဲငယ်ငယ်ရွယ်ရွယ်တည်းကသူတော်ကောင်းအနတ်ကိုစိတ်ကဖို့ရအတွက်စိတ်တက်တွေကအလွန်ကြီးမပြင်းထန်ခဲ့ဘူးမပြင်းထန်တဲ့သားရည်သမီးရည်စီးပွားရေးတွေနဲ့အချိန်တွေများစွာကုန်ခဲ့ရတယ်တော်တော်လေးအုံမင်းမစွာဖြစ်လာမှရောက်လာတယ်ဒါဘာဖြစ်လို့လဲလို့မင်းရင်ခုနကဉာဏ်နဲ့တမ်းမြုပ်စိတ်နဲ့ရှင်တွဲပြီးပြုတဲ့ကံကနည်းနည်းလေးအချိန်နှောင်းသွားတယ်နော်လုံးလုံးသူတော်ကောင်းအနတ်ကိုလူမြေလူလာတော့ဖြစ်တယ်ယရဏသုံးပါးထွန်းကားတဲ့ဒေသမှာတော့လူလာဖြစ်ပြီဒါဖြစ်နေသူတော်ကောင်းတွေအနတ်ဘုန်းကြီးအနတ်ဘုရားအနတ်တရားအနတ်ကာယမှာတာဝန်လေးနေတဲ့ပုဂ္ဂိုလ်တွေလည်းလောကမရှိဘူးလားရှိတယ်ဘာဖြစ်လို့လဲဒီပုဗ္ဗေဇကတပုံညတဆက်ကချွတ်တက်ခဲ့တယ်ဒါကြောင့်သူတော်ကောင်းအနတ်ကိုချိကခြင်းနဲ့စိတ်ထားစိကခြင်းနဲ့ဒီစိတ်ထားကိုကအလွန်တန်ဖိုးမရှိဘူးလားရှိနေပြီသူတော်ကောင်းကိုစိကခြင်းနဲ့ချိကခြင်းနဲ့ဘုရားအနတ်တရားအနတ်ချိကခြင်းနဲ့ဒီစိတ်ထားကိုဘယ်သူကတီထောင်ဖန်ဆင်းပေးလိုက်တယ်အတိတ်ကဉာဏ်နဲ့ရှင်တက်ပြီးပြည့်စုံတွေ့ထောင်ခဲ့တဲ့ဒီကုသိုလ်ကံလေးကရောက်အောင်ပို့ဆောင်ပေးတယ်ဒီလိုဆိုရင်ဒီကံမျိုးတွေကိုများများထူထောင်ဖို့မလိုဘူးလားလိုရတယ်နော်နောက်တစ်ခုသောဧဝသံပုဂ္ဂလောအတ္တနာသမ္မာထပိတိသောဧဝသပုဂ္ဂလောထိုပုဂ္ဂိုလ်သည်လည်းပဲအတ္တနာမိမိကိုယ်ကိုသမ္မာထပိတိကောင်းစွာထား၏အဲဒီလိုသူတော်ကောင်းအနတ်ချစ်ကပ်ပြီးပြီဘုရားနဲ့တရားနဲ့တော့ချစ်ကပ်ပါရဲ့မိမိရဲ့ကိုယ်ကိုလည်းကောင်းကောင်းမထားဘူးစိတ်ကိုလည်းကောင်းကောင်းမထားဘူးနှုတ်ကိုလည်းကောင်းကောင်းမထားဘူးဒီလိုဆိုရင်လည်းဒါကအားရလောက်အောင်ဖြစ်ပါမလားမဖြစ်ဘူးဒီတော့သူတော်ကောင်းယရဏသုံးပါးထွန်းကားရဒေသကိုရောက်အောင်ဒီကံလေးကပို့ဆောင်ပေးပြီယရဏသုံးပါးထွန်းကားတဲ့ဒေသရောက်တဲ့အချိန်ကမှလည်းသူတော်ကောင်းတွေကိုစိတ်ကခြင်းနဲ့စိတ်ထားလေးတွေပေါ်လာအောင်ဒီကံကဖန်တီးပေးလိုက်ပြီစိတ်ကပြီးတဲ့အချိန်ကမှသူတော်ကောင်းတရားတွေကိုနာကြားခွင့်ရပြီနာကြားခွင့်ရတဲ့အချိန်ကမှသူတော်ကောင်းတရားတွေနာကြားပြီးတဲ့အချိန်ကမှမိမိကိုယ်ကိုလည်းကောင်းကောင်းထားတယ်နှုတ်ကိုလည်းကောင်းကောင်းထားတယ်စိတ်ကိုလည်းကောင်းကောင်းထားတယ်ကောင်းကောင်းထားတယ်ဆိုတာကဘာပြောတာလဲကိုယ်ကာယကံကိုအကြောင်းပြုပြီးတယ်အကုသိုလ်မဖြစ်အောင်ဝစီကံကိုအကြောင်းပြုပြီးတယ်အကုသိုလ်မဖြစ်အောင်မနောကံကိုအကြောင်းပြုပြီးတယ်အကုသိုလ်မဖြစ်အောင်ကောင်းကောင်းထားတယ်ကာယကံကိုအကြောင်းပြုပြီးတယ်မိမိဆင်းရဲမှုသူတော်ဘာဆင်းရဲမှုမဖြစ်အောင်ဝစီကံကိုအကြောင်းပြုပြီးတယ်မိမိဆင်းရဲမှုသူတော်ဘာဆင်းရဲမှုမဖြစ်အောင်မနောကံကိုအကြောင်းပြုပြီးတယ်သူတော်ဘာမိမိဆင်းရဲမှုသူတော်ဘာဆင်းရဲမှုမဖြစ်အောင်ကောင်းကောင်းလေးထားတယ်ကာယကံကိုလည်းကောင်းကောင်းထားတယ်ဝစီကံလည်းကောင်းကောင်းထားတယ်မနောကံလည်းကောင်းကောင်းထားတယ်ဒါပေမဲ့လို့အဲ့ဒီလိုထားတဲ့ပုဂ္ဂိုလ်ကြီးကအစဉ်တည်းမြင်မတဲ့ဘဝကိုနောက်ထပ်သန္တရာကြီးဆိုတာရှိခဲ့ရမှာဖြစ်ပါတယ်အစဉ်တည်းမြင်မတဲ့ဘဝတခုမရှိဘူးထားဒီဘဝမှာပဲအဆုံးသတ်ရမယ်ဆိုလို့ရှိရင်လေသူတို့ရဲ့ကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုတွေဒီဘဝမှာပဲအထွတ်ထိပ်သို့ရောက်မသွားဘူးလားရောက်သွားတယ်ဘာဖြစ်လို့လဲကာယကံလေးကိုကောင်းကောင်းထားနေတယ်ဝစီကံလေးကိုစင်ကြယ်အောင်ကောင်းကောင်းထားတယ်မနောကံကိုလည်းစင်ကြယ်အောင်ကောင်းကောင်းထားနေတယ်ဒါပြင်နဲ့သူတော်ကောင်းအနန္တချင်းကတ်တယ်သူတော်ကောင်းတွေရှိတဲ့ဒေသမှာလာပြီးတော့နေထိုင်ပြီးကာယကံကလည်းစင်ကြယ်အောင်စင်ကြယ်သွတ်သိမ်းမှုမရှိဘူးဝစီကံတွေကိုလည်းစင်ကြယ်အောင်စင်ကြယ်သွတ်သိမ်းမှုမရှိဘူးမနောကံတွေလည်းစင်ကြယ်အောင်စင်ကြယ်သွတ်သိမ်းမှုမရှိဘူးဆိုရင်ထိုပုဂ္ဂိုလ်ဒီဘဝမှာအတ္တသမ္မာပဏိတိစက်ကြီးပြတ်မသွားဘူးလားပြတ်သွားပြီအဲ့ဒီအတ္တသမ္မာပဏိတိစက်ကြီးဖြစ်ခဲ့မယ်ဆိုလို့ရှိရင်ဘာဖြစ်လဲနော်ဒီပုဂ္ဂိုလ်တွေကောင်းရာဒုက္ခတိရောက်နိုင်ပါမလားမရောက်နိုင်ဘူးအရှင်ဒေဝဒတ်တို့ကြည့်ဖို့အရှင်ဒေဝဒတ်ဟာသာသနာ့ဘောင်ဝင်ရောက်ပြီးတဝါရင်းရှင်ရပြုလိုက်တယ်ဇန်နမဘ8ပါးနဲ့လောကီအဘိညာဉ်ကိုရတဲ့အထိကံနေပါခဲ့ပါတယ်ရလဲရခဲ့ဒါပေမဲ့မိမိကိုယ်နှုတ်စိတ်ဆိုတဲ့သုံးပါးကိုကောင်းကောင်းမထားဘဲနဲ့အတ္တသမ္မာပဏိတိစက်ကြီးပြည့်စည်သွားတဲ့အတွက်ဒီနေ့ပဲရောက်သွားတယ်ဘယ်ရောက်သွားတယ်ကိုယ်နှုတ်စိတ်ကိုဘယ်လိုကောင်းကောင်းမထားလဲအလုံးသိကြတယ်ဘုရားရှင်ကိုကြောင်းမဆင်းပြီးတော့တတ်တယ်လေးရီတော်တွေလှုပ်ပြီးတော့အတခိုင်းတယ်နာလာကြီးစဉ်ကိုလှုပ်ပြီးတော့အတခိုင်းတယ်စသဖြင့်ကာယကံမှုကိုကြည့်လိုက်တော့လဲစင်ကြယ်မှုရှိလားမရှိဘူးအဲ့ဒီလိုခိုင်းစဉ်နေတဲ့ဝစီကံမှုတွေဟာလဲစင်ကြယ်တဲ့ဝစီကံတွေဖြစ်မလားမဖြစ်ဘူးအဲ့ဒီလိုကာယကံတွေဖြစ်မြောက်အောင်ဝစီကံတွေဖြစ်မြောက်လောက်အောင်ကြံစည်စိတ်ကူးနေတဲ့သူ့ရဲ့မနောကံတွေဟာလဲစင်ကြယ်မှုရှိသေးလားမရှိဘူးအတ္တသမ္မာပဏိတိစက်ကြီးပြည့်စည်သွားတယ်ပြည့်စည်လိုက်တဲ့အတွက်သူဒီနေ့ပဲရောက်သွားလဲငရဲရောက်သွားတယ်နာမည်ကျော်ဖြစ်တဲ့တပည့်ကျော်အဇဒတမင်းပြန်ကြည့်လိုက်အောင်အရှင်ဒေဝရရဲ့တပည့်ကျော်ပဲသူလည်းသောတပတ္တိမဉ္ဇဉ်ဘုံဉာဏ်ရနိုင်တဲ့သူတော်ကောင်းတူပါ
Damina Fella Dodan did not abuse on the Chingama Doda Badi Manya, Punyango Yan, named it Dragon to Uchide, a John Ness of Yale Amishiba. Having it Dule, Pagamero with that against it. Agudo Ganigo Lundutari at Ada Nama Benedi said Yidaku, Mabia Daula. Any Ada Nama Benedi said Yidaku, Yesi Dwana, the Janet Papilla. Did it be out there? May help there. Doda Bampin, Dragon to the Ada Nama Benedi said Yidaku, Yesi Dwana, Doda Bampin, so I did Sidila. Mishiro. Dilon so in body. Mimiroha. Mimido yen, go no say, Doma Longo, Sinja on Sinja, Dobin, Mido, Gongon Tatapo, Malogula, no idea. Dragon is seated near my landide, Dragon seated near my labido, dear out of there. Tabi Melo, Mimi and Sigo like Gongon Matabu, Mimi no like Gongon, Matabu. Mimi go like Gongon Matabu solution, the other Dama Benedi said you Mabjapula. Yes, it was no. Hello, other Dama Benedi said you, yes, it was a solution. Gonaga, no, fit. A change of that, a sudden that of Dwade, Lamiogo, Mimi Malaya Buddha, Laya Mabe. Any man like Dwade, Tony the Kubo, Pony, the Sino and a Hoga Bubare. Nabu and Boguri address, Nabu Tamam, Manabu the Boguri address, the wood to live Pony Hobo in a Ivetare. Ocean don't need that Mateve, no? Ocean don't need that Mate Suraga, the chamber, no? The hand or got do ye, boy, Zajon, ship it on with Zajon go beyond the Hoja Jada, Sotoma, Biboya, and they don't address Duga, Yahandorigo, Bahole. Nise Gulami, Zadoha, and the lady Abba Bozano. Hinagama Mama Adi Hodin Boba Sadago. Nise Gulami, Zadoha, and the lady Abba Bozano. Hinagama Mama Adi Hodin Boba Sadago. Hangadi Nise Gulami, Yonyane, Amio and when I Zado Bridande Abjetini, with white Layabe. The lady Lucia the Ami Pike Yalevi. Abba was a non nebare Asahara, she had Bogo the Ami Pike Yalevi. Hinagama Yonyane Agudo Gandhi, Mamanga Idandane, Hinagama Yonyane Agudo Gandhi, Adi Pike Levi. Boba said the Gobama is done, Messin being John Damadi, Hodin Pike Bulevi. Do ye? I didn't say John Lingo, Biambido, Hokai Luga Honey, no? Naha Luro Pite, way, Davi Melo, Yonyane, Amio, and when my love you look here, Losing the Jingamale delita, losing a Pierre, losing a pity, a bite male, Wawa, Saya Dratro, Abba Bodana, Nene live Saya, Wao, Messiah. Pavilo Lamero, Nayet Mandama Hila Gama, Yonyane Agudo, Gani Sige Bure, the Agudo Ganiga, Boson like the Edbet, Boba Satagalo, Coso Ade. Masin being Yondama Boa, Yoshikea, Bure, Sabida Duga, Jambio Piat. Pabjojin Lelo Mira, do ye, and then Zajon Liga. She Virgin, Nadra Rima, do her Gamu Gudu, go pigeon, Sibuga, Bude, Drogon to Upipare. Tavimelo. Dilo Gamu Gudu, they go to the body, Masibu Layagani Vida, Boateco Yaulavi. Nabi Lubi Zozan Jiliaga Nevida, Boateco Yaulare, a Chinkama Ada, Nama Banidi, Seklisaku, Jessin to get Bure. Maviga Yago Gomari, no? She Virgino, Nadra Rima. Aradame Aradabogo Yan, named Zede, Zwain, Abiwashi, the Gani to don't get Bude, Drogoma. Todo Bongwari Mapilia, Boadane, Gamu Gudo, de Gole, Sibu Shami get a Drogon to Uchipai. Tabine Boadakuma, a Kamadin leader. Ada Nama Banidi, Seklisaku, Jessin to get Bure. Hajinga Malelo Miro, Payashin, Mapuenton, Donya Gaba, Takuma. I think Donya Gaba Takuma, Duga, Mugona to Chicket Bare. A Mugona do feel like a Chinkajara, a Chinda, you are Yaulavi, a Chinda, you are Yaulara, Basile. Malima de Gledunga, a changing Dobido, bomb for me. Lumania got bomb for me, the book. Gledunga, Genilega, bomb for me like a Kajara, Galediga, Galed changing Alunga, Lumagi Pito. Lumai didn't got bonnet of Mimile Bapidole, Lumai Pitore. I know Lumai Pinile, Boa Decuma, Galibuane, Gazani in it. This is a boat of Yajan, Desuga, you are ringo, Sung and Jola. Sung and Jola, I think I got a duga, at that Nama Banidi, secretly to Jessie for a Bellola.
ရှင်ပြည့်စေကဗုဒ္ဓဆုံးကကြွလာလို့ရှိရင်အကေရမြအတိတ်ကကောင်းမှုကုသိုလ်ဒုတွေကလည်းသိအကောင်းခဲ့မယ်ဆိုလို့ရှိရင်ဒီနေရာမှာကြီးညိုတဲ့စိတ်ဓာတ်တွေပေါ်မလာနိုင်ဘူးလားပေါ်လာနိုင်တယ်ဒါပေမဲ့အတိတ်ကကောင်းမှုကုသိုလ်ကံလေးကလည်းအရှင်ဝါနည်းနည်းအပြော့နေတဲ့အခိုက်ဖြစ်ပါလိမ့်မယ်အကျိုးပေးတဲ့ကံကနော်နောက်တစ်ခုကလည်းမသိနားမလဲတဲ့လူမိုက်တငယ်ချင်းမိတ်ဆွေတွေနဲ့ပေါင်းဖော်မိတဲ့အတွက်တငယ်ချင်းမိတ်ဆွေတွေလူမိုက်ဓာတ်တွေကလည်းသူကသာနာမှာကုဆက်နေတယ်အဲဒီကုဆက်တဲ့ယောဂလေးရှိနေတဲ့အဲ့ဘဝမှာသူကဒီအရှင်ပြည့်စေကဗုဒ္ဓရွာတွင်ဆုံးခံကြွလာတာမြင်တော့ဘာလုပ်လိုက်သလဲဂိဏ်တုံရှံသဗ္ဗတောဝဏိတတရိရတဝိယတကလကာယံပရိစ္ဆတိတဝဘိကစရဏိနာတုံရှံတဲ့အဖို့သဗ္ဗတောအချင်းခသိအဖြစ်ဝဏိတတရိရတဝိယဒီသွေးတွေတည်းစီယိုစီနေတဲ့အဲ့အမာနာရှိတဲ့ခန္ဓာကိုယ်ရှိတဲ့ယောက်ျားကဲ့သို့သလကလံကာယအလုံးစုံသောကိုပရိစ္ဆတိတဝဖုံးထား၍ဘိက္ခာစာရိနာဆွမ်းကလှဲ့လဲ၍နေခြင်းဖြင့်တုံရှံသင်အဖို့ဂိမ်းအဘယ်ကျိုးရှိနိုင်ပါအနိပြောပုံလေးကြည့်ပေါ့နော်အနာရီတကူလုံးမှာပြည့်နေတဲ့အတွက်ဒီယိုစီနေတဲ့ယောက်ျားတစ်ယောက်ရှိတယ်အဲ့ဒီယောက်ျားရဲ့ခန္ဓာကိုယ်ကြီးလိုပဲသင်ရလဲသင်တကူလုံးကိုအကုန်လုံးခြုံပြီးတော့သံဃာနေနဲ့ဖောက်ထားတာပြောတာနော်သံဃာယုံထားတာတကူလုံးခြုံပြီးတော့ဆွမ်းငံလှဲ့နေလို့သင်အတွက်ဘာအကျိုးရှိမှလဲနာနုနာမဂတိနာဝါနိဇာတိဟိဇိဝိကာကဗ္ဗေတ္တဗဂတိနာဝါနိဇာတိဟိကုံသွဲခြင်းလဲလုံးခြင်းစသောအမှုတို့ဖြင့်ဇိဝိကအသက်မွေးခြင်းကိုနတ်နုနာမကတ္တဗပြုတဲ့ပြုတိုင်လာသည်မဟုတ်ပါလားဒီလိုလိုက်ပြီးတော့ယူရတဲ့ဆွမ်းငံကြီးဆွမ်းခံပြီးတောင်းစားနေမယ်အစားဂုံသွဲခြင်းလဲလုံးခြင်းအစရှိတဲ့လုံငန်းရက်တဲ့ဖြင့်သိရင်အသက်မွေးဝမ်းကြောင့်လုံငန်းရက်ကိုသင်ပြုတဲ့နေမဟုတ်ဘူးလားအသိအလိမ္မာဉာဏ်ပညာမရှိခြင်းသည်ဘယ်လောက်ခက်ခဲလဲပြန်စဉ်းစားကြည့်နော်အခုဒီနေ့တရားနာနေတဲ့ပုဂ္ဂိုလ်တွေမှာဒီလောက်မိုက်မဲတဲ့အသိဉာဏ်တော့မရှိပါဘူးနော်ဒီလိုမိုက်မဲတဲ့အသိဉာဏ်မရှိတဲ့ဘဝလေးတွေမှာမိမိတို့ရဲ့တဏ္ဍာမှာခိုင်မြဲတဲ့အတ္တသမ္မာပဏိတိစက်ကလေးတွေပြည့်စုံအောင်ကြိုးပမ်းထားဖို့တော့မလိုဘူးလားလိုအပ်နေတယ်အခုဒီအရှင်သုဏိတအလောင်းကြည့်လိုက်မယ်ဆိုလို့ရှိရင်တော့အတိတ်ဘဝတွေမှာသူကရှင်းရှင်းဘုရားရှင်တို့ရဲ့သာသနာတော်တွေမှာအရဟတဖို့ရာကြောင့်ဖြစ်တဲ့ကောင်းမှုကုသိုလ်တွေကိုတကယ်သိမှုခဲ့တဲ့သူတော်ကောင်းပဲဖြစ်ပါတယ်ဒါပေမဲ့ဘဝတစ်ခုမှာအခက်မသိတော့အတ္တသမ္မာပဏိတိစက်ကပျက်စီးသွားတယ်ပျက်စီးလိုက်တဲ့အချိန်ကကျတော့အရှင်ပြည့်စေကဗုဒ္ဓကဲ့သို့သောသူတော်ကောင်းတအုပ်ကိုသူတော်ကောင်းအဖြစ်နဲ့မြင်နိုင်တဲ့စိတ်ထားရှိသေးလားမရှိဘူးနော်သူတော်ကောင်းအချင်းချင်းမှတဦးနဲ့တဦးတယောက်နဲ့တယောက်သူတော်ကောင်းရဲ့လို့မြင်နိုင်တဲ့စိတ်ဓာတ်ကလေးမရှိဘူးဆိုရင်အကုသိုလ်တရားတွေဘယ်လောက်တိုးပွားနိုင်လဲပြန်ကြည့်ကြနော်ဟိုကောင်းမကဘယ်လိုဒီကောင်းမကဘယ်လိုဟိုကောင်းကဘယ်လိုဒီကောင်းကဘယ်လိုဟိုကရောကဘယ်လိုဒီကရောကဘယ်လိုဟောအကောင်းမြင်နိုင်တဲ့စိတ်ဓာတ်မရှိဘူးမကောင်းလို့တစ်ဖက်ကမြင်နေတယ်ခုလည်းကြည့်ပါသူကတစ်ဖက်မြင်မယ်မကောင်းတဲ့ဘက်ကသူကလှမ်းပြီးတော့မြင်နေပြီမြင်လိုက်တဲ့အခါကျတော့သူဒီလောက်နဲ့ရပ်တာမရသေးဘူးဒါနီစေကတုံနတခောတိဒါနီထိုကုံသွဲခြင်းလက်လုံးခြင်းစရှိတဲ့အမှုတော်ကိုတွင်တင်သည်ကတုံပြုခြင်းဟာသစေနတခောတိအကယ်၍မစွမ်းနိုင်ခဲ့သည်ဖြစ်냐အဲ့ဒီကုံသွဲခြင်းအလုပ်လက်လုံးခြင်းဆိုတဲ့အလုပ်ဒီလိုစတဲ့လုပ်ငန်းရက်တွေကိုသင်မပြည့်လို့နိုင်ခဲ့ဘူးဆိုရင်တဲ့ကဲကြည့်စမ်းပါဦးနော်မပြည့်လို့နိုင်ရင်ဘာလုပ်မလဲဂရေမௌတဂရိသာတိနိနိဟရတောပိသဝထုသောတိနိနာဇီဝဟိဂရေအိမ်တိုင်း၌မௌတဂရိသာတိနိကြည်ကြည်ငယ်စသည်တို့ကိုနိဟရတောတည်ယူထုတ်ဆောင်လျက်ပိသတည်ယူထုတ်ဆောင်ပြီးတဲ့နောက်ပိုင်းကာလ၌ဝဋ္ထုတော်တဲ့နေနာကြည်ကြည်ငယ်စွန့်တဲ့နေရာကိုစင်ကြယ်အောင်ဆေးကြောသို့တင်ခြင်းဖြင့်ဇီဝဟိအသက်မွေးပါဟောသူများကိုသွားပြောလိုက်တာနော်အိမ်တိုင်းမှာကျင်ကြီးကျင်ငယ်အဆက်ရှိတဲ့အညစ်အကြေးတွေကိုထုတ်ဆောင်သယ်ဆောင်ပြီးတော့နောက်ပိုင်းသယ်ဆောင်ပြီးတဲ့အခါမှာအဲ့ဒီကျင်ကြီးကျင်ငယ်မစင်နေစတဲ့အညစ်အကြေးတွေစွန့်ထားတဲ့နေရာတွေကိုစင်ကြယ်အောင်စင်ကြောသုတ်တင်ခြင်းဆိုတဲ့ဒီလုပ်ငန်းရက်တွေပြည့်ပြီးတော့အသက်မွေးပါလားအဲ့ဒီလိုပြောပြီးဆဲရေးတယ်နော်အဲ့ဒီလိုပြောတဲ့စကားမျိုးကိုဥစဉ်လို့စားဘက်ကတော့တဦးနဲ့တဦးဆဲတယ်လို့ဒီလိုခေါ်ပါတယ်အဲ့ဒီလိုသွားပြီးဆဲရေးလိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲမြင့်မို့တောင်ကိုမစင်နဲ့ကမ်းပြီးတော့ပေါက်လိုက်တာနဲ့တူတယ်လို့စားကတော့ဒီလိုဥပမာပေးထားတယ်မြင့်မို့တောင်ကိုမစင်နဲ့ကမ်းပြီးပေါက်လိုက်တဲ့အခါမှာမြင့်မို့တောင်ကဘာဖြစ်မလဲဘာမှမဖြစ်ဘူးမစင်ကိုကမ်းပြီးပေါက်လိုက်တဲ့ပုဂ္ဂိုလ်ရဲ့လက်ကတော့အရင်ဆုံးပေးမသွားဘူးလားပေးသွားပြီနော်အဲ့ဒီကနေပြီးတော့သူဘာဖြစ်လဲသောဒေနာကမေနာနိရိယပိစိတဝတတ္တိဝကာမတဝိဘာဂဝတေတေနမနုဿလောကေဖိဘူနိဇာတိတရဏိပုဗ္ဗသတ္တကကုလေနိဖတိတဝါ
Tata Zivikan Kapeti, Doto Pokoti, Dina Kamina Tomakamu Akudo Ganjao, Niriyanga Bisitawa Jakaya Biwe, Tadiwa Kama Tomakamu Akudo Gani, Bentley, Wibagawa, Dede Najunjanda, a Joe Wivay, as one pit. Manoda Logibi, Lulogan 11, Bahuni Zadi Dadani, Boa Ayabom Yazo Kalabalo. Over the Gagule, Masin, Pinjo, Amu and Wen, Nipated to Lupia Yue. That had to Masin, Pinjo, and Movie, Zivika, of them waiting or Gabeti below Yavi. Nimo Dango Masin can be Bolado, maybe Lemma, I am Masinga of Bimadula, Pidavi. Dimagamu Agudo, Ganja, Nayavi. Nayama knit the Wamyaza, Namamyaza Kayan. Coming a yaga Lola, Jinja needed Agudo Ganli, any Agudo Gan, a drink a jan, son and job. Lulagama Lula P and left. Boa Yabom Yazwa, the Galado, Balo, Boa Yabom Yazwa. Pamay do Masin being Jonyad, a mutema by Lula Biro Piare. Lupi and Tingajar, Pamay do Masin being Jon Boa never at the Muyare. Violate a king haga, Pawanta Cooper, violate a lepanagine, the Jane Mave. The Jane violated Agudo, Gandhi. Limom Yaza, Lamom Yaza, Yamala Kaya did the Lona Biza, Mabim, Lubi Luloga Yola Dole. Saint Jaminia needed attendant Jade, Warima, Lupiadra, Mafiabu, Masim Ben Jone, and you and Mave Lavia Lupiare. Any woman Lupidole, Chanyanda, Piadra, Masin being Jung Boa never at them way, one John, Sibu Shapuya. Masin being Jung Miro, Zava Lalo, Drova Yoga Mire, the Agudo Ganha Block TJ, no? Taja Mimiro ye, say Kligo, Gongon Tatapo, Malavula, Loat. Mimiro ye, no Kligole, Gongon Tatapo, Malavula, Loade. Mimiro ye, Kayagan Legole, Gongon Tatapo, Malavula, Loat, no? The other Namabani said, yes, he got an about seeing to Kayab Gio. Ima the Mesa Bodo, but they both had a Gagule, Ewa Nipado. O Garado, the Nagamina, Zivigan Gabe, got this Saranamadam be Alavando. Ima the Mesa Bodo, but they ingado Piachi window Bobodo Moya, Idanaro, when I leve. Over the Gagule, Ewa Bambai, Domasim, Benjo, Amun, Hedale, Nipado, Lucia, the Pivet. Ogara Dorna Gamina, Masin Dogo, Joni, a motion. Yiga and the go, Gabedi, when you yale. Kadisana Madame Salamudi, Chingo, Bejon, and so I go here, no level, Alabandomia, City, Pive. Ogara Dorna Gamina, Masin Dogo, Sijo, Danger, a motion. Yiga and the go Gabedi, when you yale. President of Piachi, when I think Hamale. Bamay Domazin, Benjo, Amunema, Lula Piare. Lula did a Jinga, you must send you go sit your dozen so that Lunga Yapi at the Moya. I look at the Moya Kingamale Babile. Salamode needed, Bay and Lego, Gagwen, 9 days, so in Chile, as that Haraligo left Mayabu. Moa de check, what de check, but you live inside. Papilole. Rovandingo, Gonaga, Gongomo, Sonka, and Chinkama Mimiga. Madia, so Bido, Georgia Gamida, was he come? Was he beat up? Nyodansha Puridada Zada Gutari Zayade Muke Yaya Sindedi Adana Balo Dobadi Dambane Singoga go a junkie mess of your horde, Diali Katali to cook. Muelare Yojaya Bazadema Damaji de Balare Yendamaji Lumadi Magom Jolly Mimi Gogo Mimi Panchata Madra Mana Mani The guy didn't want to Bazatema Damaji de Mashula, Sivare. Any Damaji, Lumay Suraga, Magom Jogi, Mimi Gogo Mimi, Panchan, but that day, the DC of Magona, think on it, no? I know Dima Mawado one as that dog beetle, Masim Bijon and Bawaki, and then we are a King Hajara Bafile. The name Yazov Yaga, Longa go Jishu like it. Longa go Jishu like it, King Hajaro. Father Dwellis, Donida, a long set, a new conduct of Yango Temple, Tenare. Tenare, a King Hajaro. Seven sinners singing like a King Hajara, the Donida, a new conduct, Haria would know in and Drema, rather for Yan and music on his city visual trade. Twin of Yazino, Amadan Jimari Gruna or Shiva.
ဒီတော့သုဒ္ဓံကိုဒီနေ့သွားရတော့မယ်သွားလိုက်တဲ့အချိန်ကလည်းနောက်တော်ဘာကသံဃာတွေအလုံးပါနေတယ်ရာဇဂိုမျိုးရင်းကိုဘုရားရှင်ဆွမ်းခံကြတော့မယ်သူကလည်းဒီချိန်ကမှဘုရားရှင်နဲ့တွေ့ဝင်ရဘယ်မှာရှိနေတယ်လို့မေးရင်တော့ရာဇဂိုမျိုးမှာအင်းကြီးနဲ့နောက်ခိုင်းထားတဲ့နောက်ဖွေးလမ်းကြားရှိတယ်အဲ့ဒီနောက်ဖွေးလမ်းကြားထဲမှာသူကမစင်နေတိမ်ပြီးတိမ်လိုက်ကျုံပြီးတော့ထမ်းနေရတယ်အဲ့ဒီအချိန်ခါမှာဘုရားရှင်ကသူ့ရှိကိုကြွရမယ်အချိန်ခါဖြစ်နေတယ်နော်တော်ရုံတန်ရုံမေတ္တာကရုဏာတတ်တယ်ဒီလိုပုဂ္ဂိုလ်တယောက်ထံသွားပြီးတော့ခြေချွတ်ဖို့ဆိုတာဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးနော်ဒါဖြစ်နဲ့ဘုရားရှင်ဘက်ကလည်းဒီလိုခြေချွတ်ဖို့ရအတွက်စိတ်ဓာတ်တွေပြင်းထန်နေတယ်ဘာဖြစ်လို့လဲသူ့ဘက်ကကြည့်လိုက်တော့သူ့ရဲ့ပါရမီတွေကဟိုရှိရှိဘုရားရှင်တို့ရဲ့သာသနာတော်နဲ့မှဖြစ်ခြင်းစည်းပုခဲ့ဘုဒ္ဓအရတ္တဖို့ရာကြောင်းဖြစ်တဲ့ပါရမီတွေကရည်ညွှန်းလာပြီဖြစ်တယ်ဒီပါရမီတွေကလှုပ်သွားနေတဲ့အတွက်သူ့တန်တာမှလည်းမဲ့ဖို့နိဗ္ဗာန်ရနေတဲ့မျိုးစေ့ကောင်းတွေကအားကောင်းလာပြီဘုရားရှင်ကလည်းဒီအချိန်ကမှသွားခြေချွတ်မယ်ဆိုရင်တော့ရတော့ပြီဆိုတာသိပြီသိလိုက်တဲ့အချိန်ကကျတော့ဘုရားရှင်ကသူရှိနေတဲ့ဒီနောက်ဖွေးလမ်းကြားတဲ့ကိုဆုံးခံကြွပေးရပါတယ်ကြွလိုက်တဲ့အချိန်ကကျတော့ဘုရားမွေးရှိတဲ့တန်ဃာတွေကြွလာပြီဆိုတာမြင်လိုက်တဲ့အချိန်ကကျတော့မစင်းလေးကိုဆိုင်းတဘိုးကြီးနဲ့ထမ်းလာတဲ့အချိန်ကပပင်းသွားပြီးတော့ဘုရားနဲ့တွေ့နေတာဖြစ်တော့ဘယ်လိုမှရှောင်လို့မရဘူးရှောင်စရာလမ်းလည်းမရှိဖြစ်နေပြီမရှိဖြစ်တဲ့အချိန်ကကျတော့ဆိုင်းတဘိုးကြီးခက်မြင်မြန်ချပြီးတော့ဘုရားရှင်ရဲ့ခြေတော်ကိုဥတိုက်လိုက်ပါတယ်ဥတိုက်ပြီးရှောင်စရာလမ်းကလည်းမရှိတော့အဲ့ဒီနေရာတစ်ခုဘေးမှာဆိုင်းတဘိုးကြီးရှေ့ချပြီးတော့အသားလေးကပ်ပြီးလက်အုပ်ချပြီးနေလိုက်ရတယ်နေလိုက်တဲ့အချိန်ကကျတော့ဘုရားရှင်ကိုလည်းသူသိပြီးတော့အာနာနေတယ်စိတ်ထဲမှာလည်းကြောက်ရွံ့ရိုသေတဲ့စိတ်ဓာတ်တွေကလည်းအလွန်ပေါ်နေတယ်အဲ့ဒီအချိန်ကကျတော့မှဘုရားရှင်ကသူ့ကိုဗာမေးလေဘုရားရှင်ရဲ့ကရုဏာတော်ကြီးမားပုံပဲနော်အယံအတနကုသရမူလတင်သောတိတဥပကတမတာရိဇာမနဇာနိယကမ္မတသဟိနန္တရှသမုခိဘာဝပိလိဇတိဟန္တတဝေတာရိဇဥပတိတာမိအယံဤသုဏိတာတိအတနောမိမိဤကုသရမူလတင်သောတိတံကုသိုလ်တရားကလှုံ့ဆော်တိုက်တွန်းအပ်သည်ဖြစ်၍ဥပကတံသူဤထံဘသို့ကပ်ရောက်၍လာသောမင်္ဂဘုရားကိုတာရိဇာမနောကြောင့်ရိုသေသောစိတ်ဓာတ်ရှိသည်ဖြစ်၍ဇာတိယာစအမျိုးဇတ်ဤ၎င်းကာမတသမိမိပြုလုပ်နေတဲ့လုပ်ငန်းရဤ၎င်းနိဟိနာတရားယုံဉာဏ်သည့်အတွက်ကြောင့်သမုခိဘာဝံပိငါဘုရားရှင်ရဲ့မျက်မှောက်တော်၌ရောက်ရှိ၍ဆက်ရောက်၍နေရသည်ဖြစ်ပါလျက်လေးစတိရှင်တို့၍နေပေ၏ခန္ဓာယခုခန္ဓာအတ္တထောတုနိတအဝိတာရိဇံရဲ့ရင်သည်အဖြစ်ကိုဥပ္ပါတိတာဖြင့်ဖြစ်စေတော့ဒီတုနိတငါဘုရားရှင်ကသူ့ထံကြွလာတယ်ဘာဖြစ်လို့လဲကုသရမူလတင်သောတိတံမိမိပြုစုပြုထောင်ခဲ့တဲ့သုဏိတကိုယ်တိုင်ရှေ့ရှေ့ဘုရားရှင်တို့ရဲ့သန္တာတော်တွေမှာပြုစုပြုထောင်ခဲ့တဲ့အရဟတဖို့ရာကြောင့်ဖြစ်တဲ့ကောင်းမှုကုသိုလ်ကံတွေကလှုပ်ဆော်တိုက်တွန်းလာပြီဒီလိုတိုက်တွန်းတဲ့အတွက်ငါဘုရားရှင်ဟာသူ့ထံသို့ရောက်လာပြီရောက်လာပြီမဲ့လို့ငါဘုရားရှင်အပေါ်၌အလွန်ကြောက်ရွံ့ရိုသေပြီးတော့ရှက်နေတယ်ဘာဖြစ်လို့လဲအမျိုးဇက်ကလည်းယုံညံ့နေမိမိရဲ့အတမွေးဝါကြောင့်လွန်ငန်းရကြည့်လိုက်တော့လေအလွန်ယုံညံ့နေတယ်ယုံညံ့နေတဲ့အတွက်ငါဘုရားနဲ့မျက်မှောက်ရင်ဆိုင်တိုးနေရပြီမဲ့လို့အမတန်ရှက်နေပြီဒါကြောင့်သူ့တန်တမှာရဲရင်နဲ့သိသားလေးတွေဖြစ်အောင်တော့ငါပြုမှတော်တော့မယ်လို့ဘုရားရှင်ကဒီလိုစဉ်းစားပြီးတဲ့အခါကျတော့ဘုရားရှင်ဗာမင်းရှိတယ်သူဏိတာကိဣမယဒုက္ခသမိကာချပပိစိတောတခိတတိသူဏိတာခြေသာသူဏိတာဣမယဒုက္ခသမိကာယဤဆင်းရဲတဲ့အသက်မွေးခြင်းဖြင့်တေသင်္ခေတအကိအဘယ်ကျိုးရှိနိုင်ပါအနှီးပပိစိတုံရှင်ဟံပြုဟံသောငါတခိတတိစွမ်းနိုင်ပါအလောခြေသာသူဏိတာဒီဆင်းရဲတဲ့အသက်မွေးဝမ်းကြောင့်လုံငတ်ရဖြစ်တဲ့အတွက်ဘာကျိုးရှိမှလဲကွယ်သင်ရှင်ဟံပြုဖို့ရန်အတွက်စွမ်းနိုင်ပါသလားမစွမ်းနိုင်ဘူးလားမေးကြည့်တယ်နော်ကဲဒီကကြီးတွေဘယ်လိုသဘောပေါက်ကြလဲဘုန်းကြီးကခုနေဒီကကြီးတွေရှင်ဟံပြုနိုင်ပါမလားမေးရင်ဘယ်လိုဖြေကြမလဲပြုနိုင်ပါဗျာဟုတ်ပြီဟုတ်တယ်မလားသူကဆင်းရဲနေတဲ့အသက်မွေးခြင်းဖြင့်ဘာအကျိုးရှိမလဲသင်ရှင်ဟံမပြုနိုင်ဘူးလားဘုရားရှင်ကမေးကြည့်တယ်နော်အဲ့ဒီခါကျတော့မှဘာဖြစ်လဲသူဏိတောတိနာတထုဝသနေနအပနိတဝေယအပိသိတောဩလာရံပိတိသောမနတံပရိတံဝေတင်တောဘဂဝါတသေမာရိသာပိဣဒပပိဇံလပတိကတမဟာနပပိစိတံမေပပိစိထမံဘဂဝါသိရင်ရင်နော်ဗာလဲသူဏိတောသူဏိတတိတိနာတထုဝသနေနထိုဘုရားရှင်ဤစကားတော်ကြောင့်အမတိနောအပိသိတောဝေယအမျက်ရည်ခြင်းဖြင့်တွန်းလွန်လိုက်ပြီးတဲ့ကဲ့သို့ဘုံလာရံပိတိသောမနတံကြီးကျယ်ဖွံ့ဖြိုးများများသောနှစ်သက်ဝမြောက်ခြင်းပိတိသောမနတတရားကိုပရိတံဝေတင်တော်ခံစားရသည်ဖြစ်၍ဘဂဝါဘုံတော်၆၀ကိုယ်ကုန်နေပြည့်စုံတော်မူပါပေသောမြတ်စွာဘုရား
သာစီအကယ်၍မာရိသပိတပိဒီပိတော်တို့ကဲ့သို့သောပုဂ္ဂိုလ်တို့သည်လည်းပဲဣဒဤသာသနာတော်များအတွင်းနှင့်ပပိဇံရှင်ရဲ့အဖြစ်ကိုလည်းပဲရရှိကြကုန်သည်ဖြစ်냐အကတမအဘေအကြောင်းကြောင့်ဟံဖြတ်တပိတော်သည်နပပိစိတ်တာမိရှင်ရမပြုပဲရှိနိုင်ပါအနိဘဂဝါဘုန်းတော်၆ပါးတခင်ဘုရားရှင်ဒီမှာဖြတ်တပိတော်ကိုပပစေထရှင်ရန်ပြု၍ပြီးတော်မူကြပါကုန်ဖျားရဲရဲရင်ပဲလျှောက်လိုက်နော်မြတ်စွာဘုရားကဒီစကားလေးတခွန်ပြောလိုက်တဲ့အချိန်ခါမှာအမျက်ရေးစင်းနဲ့သွန်းလွန်လိုက်ရတယ်လို့အသွန်းလွန်ခံလိုက်ရတယ်လို့စိတ်ထဲမှာအမတန်ကြည်နုသွားတယ်နှစ်သက်ဝမ်းမြောက်မှုပိဋိသောမနတတရားတွေသင်ရှားဖြစ်ပေါ်လာတယ်ဒီလောကလုံးမှာအသာဆုံးအမြတ်ဆုံးဖြစ်တဲ့ဘုရားရှင်ဖြစ်ပါတယ်နော်ဒီလောကလုံးမှာအသာဆုံးအမြတ်ဆုံးဖြစ်နေတဲ့ဒီလိုသူတော်ကောင်းတို့ကနေပြီးတော့အစဉ်တအလွန်နှိမ့်ကျနေတဲ့ပုဂ္ဂိုလ်တို့ကိုခုလိုချိုးချိုးသားသားနဲ့တွားပြီးနှုတ်ခွန်းဆက်တာပြီးတော့အကျိုးကိုလွန်လာတဲ့စိတ်ဓာတ်ဖြင့်စကားတက်ကိုပြောပြီးဆိုရင်အပြောခံရတဲ့ပုဂ္ဂိုလ်ဝမ်းသာမလားဝမ်းနေမလားဝမ်းသာမယ်ဒါကဓမ္မတာပဲနော်ဒီတော့မိမိတို့ဟာလူသားအချင်းချင်းဆက်ဆံတဲ့အပိုင်းကြီးတွေမှာဒီစိတ်ဓာတ်လေးတွေရှိတတ်ဖို့မလိုဘူးလားလိုအပ်ပါတယ်တစ်ဖက်သားကအဆင့်နေနေပြီသားမိမိကအကျိုးကိုလိုလားတောင့်တနေတဲ့စိတ်ဓာတ်လေးဖြင့်ချိုးချိုးသားသားလေးစကားတက်ကိုပြောတတ်မယ်ဆိုရင်တစ်ဖက်ပုဂ္ဂိုလ်မှာအလွန်ဝမ်းသာမသွားဘူးလားဝမ်းသာသွားတစ်ဖက်ပုဂ္ဂိုလ်ဝမ်းသာတာတဲ့တစ်ဖက်ပုဂ္ဂိုလ်စိတ်ဆင်းရဲတာဘယ်ရင်ကကောင်းလဲတစ်ဖက်ပုဂ္ဂိုလ်ကဝမ်းမြောက်ဝမ်းသာဖြစ်သွားပြီဆိုရင်မိမိမှလည်းကုသိုလ်တရားတိုးပါတယ်ပြောလိုက်တဲ့ပုဂ္ဂိုလ်ပါနားထောင်ရတဲ့ပုဂ္ဂိုလ်မှလည်းကုသိုလ်တရားမတိုးပါဘူးလားတိုးပါနိုင်တယ်အဲ့ဒီလက်ကျင်ကန်းလေးတွေကိုလက်ကျင်ဖို့ဘုရားရှင်ကနှီးပေးနေတာပါနော်မိမိမှလည်းကုသိုလ်တရားတိုးပါမယ်တစ်ဖက်မှလည်းကုသိုလ်တရားတိုးပါမယ်မိမိဆင်းရဲဖို့အတွက်လည်းမဖြစ်ဘူးသူတို့ဘာဆင်းရဲဖို့အတွက်လည်းမဖြစ်ဘူးမိမိကိုယ်ဆင်းရဲဆင်းရဲဖို့အတွက်လည်းမဖြစ်ဘူးသူတို့ဘာကိုယ်ဆင်းရဲဆင်းရဲဖို့အတွက်လည်းမဖြစ်ဘူးဒီလိုစကားမျိုးလေးတွေဒီလိုစိတ်ထားမျိုးလေးတွေဒီလိုကိုယ်အမှုရာမျိုးလေးတွေရှိတယ်လေလို့ဘုရားကနှီးပေးနေတာနော်အဲဒီတော့ဒီအခါမှာပိဋိသောမနတတရားတွေကသိလွှမ်းခြုံလာတဲ့အချိန်ခါကျတော့မှမြတ်စွာဘုရားတပည့်တော်ကဲ့သို့သောအစဉ်အတက်အလွန်နှိမ့်ကျနေတဲ့လူသားတို့ဟာဘုရားရှင်ရဲ့သာသနာတော်အတွင်းမှာဝင်ရောက်ပြီးရှင်ဟန်ပြုခွင့်ရခဲ့မယ်ဆိုရင်တပည့်တော်ဘာကြောင့်ရှင်ဟန်မပြုပဲနေနိုင်ရမှာလဲမြတ်စွာဘုရားတပည့်တော်ကိုရှင်ဟန်ပြုပေးပါဆိုပြီးတော့သူကရဲရဲဝံ့နဲ့လျှောက်ထားလိုက်တယ်အဲဒီလိုလျှောက်ထားလိုက်တဲ့အချိန်ကကျတော့မြတ်စွာဘုရားမလုပ်တယ်လေမြတ်စွာဘုရားကသူ့ကိုကြောင်းခေါ်သွားတယ်ဘဂဝါတံဝိဟာရနိတဝကမ္မထာနာအာစိခိဒါဖြင့်ကြောင်းခေါ်တဲ့ဆိုတာဘယ်ချိန်ကမှလဲလို့မေးတော့မြတ်စွာဘုရားကသူ့ကိုအဲ့ဒီခါမှာအိဘိက္ခုယဟန်အဖြစ်ခေါ်တော်မူလိုက်ပါတယ်နော်အိဘိက္ခုသက္ကတောဓမ္မောစရဗြဟ္မစရိယံသမ္မာဒုက္ခတအန္တကိရိယာစိတ္တယဟန်လာပြီတော့ငါဘုရားရှင်ရဲ့သာသနာတော်အတွင်းမှာသီလသမာဓိပညာသိက္ခာသုံးရအကျင့်မြတ်ကိုကောင်းမွန်ရိုသေစွာဖြစ်ကျင်ပြီးတော့ငါဘုရားရှင်ဒီသိက္ခာသုံးရအကျင့်မြတ်ကိုကောင်းစွာဟောကြားပြတာဆွဆုံးမှထတော်မူအပ်ပါတယ်အဲဒီငါဘုရားဟောထားတဲ့ဒီသီလသမာဓိပညာသိက္ခာသုံးရအကျင့်မြတ်ဆိုတဲ့ဒီတရားလေးဟာသန္တရာဝဆင်းရဲဒုက္ခကိုကုန်းသိနှိမ့်တဲ့စွမ်းအားရှိတဲ့တရားတွေဖြစ်တယ်အဲဒီတရားတွေကိုသိစေတတ်လာပြီးကြည့်မိတော့ဆိုပြီးခေါ်လိုက်တဲ့အချိန်ကမှဝါ60ရာပြီးမထေရကြီးကတော့အကုန်လုံးတင်းနေတယ်နဲ့ပရိက္ခရာ10ပါးဆင်မြန်းပြီးသားယဟန်တော်တစ်ပါးဖြစ်သွားပါတယ်အဲဒီယဟန်ဖြစ်သွားပြီးတဲ့အချိန်ကကြတော့မှသူ့ကိုဘုရားရှင်ကကျောင်းကိုခေါ်သွားပြီးကျောင်းခေါ်သွားပြီးတဲ့အချိန်ကကြတော့မလုပ်တယ်လေသောပထမအထသမပတ္တိယောဘဂဝတံဝိဟာရဏိတဝကမ္မထာနာအာသိဘဂဝါဘုံတော်6ပါးတခင်ဘုရားရှင်သည်တန်ထောတုန်ိတကောဝိဟာရံကြောင့်တော်သောနိတဝခေါ်ဆောင်ပြီးကမ္မထာနာကမ္မထံတရားကိုအာသိဟောကြားပြတာသုသုံးပါတော်မူခဲ့လေပြီကြောင်းရောက်တဲ့အချိန်ကကျတော့မြတ်စွာဘုရားကမ္မထံတရားတွေသင်ပေးတယ်နော်သင်ပေးလိုက်တော့သူကဘာလုပ်တယ်လဲသောပထမအထသမပတ္တိယောပင်သသအဘိညာယောနိဖတ်တဝဝိပဒနာဥတ္တဝသလဘိညောဟောတိသောထိုရှိသုဏိတယဟံတော်တိပထမရှိဥစွာအထသမပတ္တိယောသမဘာရှိပါတို့ကို၎င်းပင်စအဘိညာယောသအဘိညာလောကီအဘိညာ၅ပါးတို့ကို၎င်းနိဖတ်တဝဖြစ်စေ၍ဝိပဒနာကိုဥတ္တဝတို့ပါစေကတိရှိသောသလဘိညောသလဘိညာယဟန္တာတိဟောတိဖြစ်တော်မူခဲ့လေပြီပထမသူကသမဘ10ပါးကိုရအောင်ကျူးစားတယ်ပြီးတော့လောကီအဘိညာ၅ပါးကိုရအောင်ကျူးစားတယ်ပြီးတဲ့အခါကျတော့မှသူကဝိပဿနာကုတယ်ဝိပဿနာကုလိုက်တဲ့အချိန်ခါကျတော့သလဘိညာယဟန္တာမထေရတပတ်ဖြစ်သွားပါတယ်နော်အဲ့ဒီအပိုင်းကိုသူကယဟန်တော်တွေကိုပြန်ပြီးတော့ဟောပြနေတယ်နော်ဘယ်လိုဟောပြလဲဒီကိုစီတမနုဿာနာပရိဘုဒ္ဓောသဝံပိတောနိသမနဂရိတဝါနဝန္တိတံဘဟုကံစနံသူ့ရဲ့ဘဝလေးတစ်ခုပေါ့နော်ခုနကအမတန်ယုံညံ့နေတဲ့ပမိုက်သောမစင်ပင်ကျုံသမအမျိုးအနွယ်မှာလူလာပြီးဖြစ်ရပြီအစအတော့ကြည့်လိုက်တော့လေနည်းနည်းလေးပဲ
စားရတဲ့လူသားတူဖြစ်နေပြီသိဆင်းရဲနေပြီနောက်တစ်ခုသူကဗတ်ဆက်ဟောလဲဒီကိုစိတမနုဿာနာပရိဘုဒ္ဓသဝံပိတောနိသမနံဂရိတဝါနဝန္ဒိတဘဟုကံသနံမနုဿာနံလူသားတို့ကစိကိုစိတောရွှန်ရှားဆက်ဆုပ်အတ္တိဖြစ်၍၎င်းပရိဘုဒ္ဓသံမှုဖြစ်စီအတ္တိဖြစ်၍၎င်းဝံပိတောသကဲ့ရဲ့ရှုံချအတ္တိဖြစ်၍၎င်းနိသမနံနှိမ်ချတဲ့စိတ်ထားကိုဂရိတဝါနပြုခြင်းရသည်ဖြစ်၍ဘုဂံဇနံမြတ်စွာသောလူအပေါင်းကိုဝန္တိတန်ရှိခိုးခဲ့ရလေပြီလူသားတွေကသူ့ကိုဇိခိုစိတရွံရှာဆက်ဆုပ်ကြတယ်ပရိဘုဒ္ဓဖြစ်စီနှိမ့်ဆက်ကြတယ်စကားစစ်အနိုင်ယူကြနော်ဝံပိတရှုံချကြတယ်အဲဒီလိုလူသားအပေါင်းကရွံရှာဆက်ဆုပ်မှုကိုခံရတဲ့ပုဂ္ဂိုလ်တူလည်းဖြစ်တယ်သူတို့ဘာဒီကနေပြီးတော့နိုင်ကျက်ကလူနှိမှန်နှိမ့်ဆက်ခံရတဲ့ပုဂ္ဂိုလ်တူလည်းဖြစ်တယ်ရှုံချခံရတဲ့ပုဂ္ဂိုလ်တူလည်းဖြစ်နေပြီအဲဒီလိုဖြစ်တဲ့အတွက်ကြောင့်သူကဘာလို့ရလဲဘယ်ပုဂ္ဂိုလ်ကိုပဲကြည့်လိုက်တဲ့လူသားအလုံးကိုသူကအမြဲတမ်းရှိခိုးခဲ့ရတယ်နိသမနနှိမ့်ချတဲ့စိတ်ထားလေးဖြင့်ရိုးသေးသေးရှိခိုးနေရတယ်ဘာဖြစ်လို့လဲအဲဒီလိုမှသူကနှိမ်ချတဲ့စိတ်ဓာတ်ဖြင့်ရိုးရိုးသေးသေးရှင်းမခိုးခဲ့ရင်တို့ကဘလို့မှသူ့ကိုစားဖို့တော့ဖို့ပေးမှာမဟုတ်ဘူးဟုတ်ကဲ့